Saja Namo dasa Bhagavato Arahato Sambuddhassa Namo dasa Bhagavato Arahato Sambuddhassa Namo dasa dasa Bhagavato Arahato Sambuddhassa We're at page number 23 Page number 23 paragraph bibita aro myaswa phaya taiyai main de saka aro chan di pare da academic writing နဲ့ PhD တို့စသည်ကျမ်းတွေပြုတဲ့အခါကျရင် direct quotation ခေါ်တိုက်ရိုက်ကိုးကားတဲ့စကားဆိုရင်မြတ်စွာဘုရားကဒီလိုပြောပါတယ်လို့ဆိုရင်အဲ့ဒါကိုဘာမှတစ်လုံးတစ်ပါဒမှမပြောင်းတိုက်ရိုက်ထည့်ပြီးတော့ပြောတဲ့ဟာပေါ့နော်အဲ့တော့အဲ့ဒါမျိုးဆိုရင် direct quotation လို့ခေါ်တယ် direct quotation QUOTE ဆိုတဲ့စကားလာတာပေါ့နော် QOTE quote အဲ့ဒါလေးဘုသူတတ်မှတ်ထားပေါ့ကျန်ရေးတဲ့သူတွေမြန်ပါခဲ့သည်ရှိတော့ QUOTE အဲ့ဒီကနေမှ noun form ချိန်လိုက်တော့ quotation အဲ့ဒါကိုပဲတချို့ကျတော့ cite လို့သုံးသေးတယ် CITE cite ချာအဓိပ္ပာယ် cite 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 citation ဆိုပြီးတော့သုံးတာလည်းရှိ cite citation noun form နေနဲ့ဆိုရင် citation ပေါ့နော်ကိုးကားခြင်း cite ဆိုကိုးကားသည်အဲ့တော့ direct ပေါ့နော်ဒါကတော့သိပြီးသား direct indirect ဆိုတာကတော့ indirect ဆိုတာကျတော့ဒီအဓိပ္ပာယ်ကိုယူပြီးတော့တို့ရောကတပ်ပါစင်အနေနဲ့ဒီတခြားပုဂ္ဂိုလ်တွေရဲ့အကြောင်းသူကတော့ဘယ်လိုပြောပါတယ်ဥပမာမြတ်စွာဘုရားကဘယ်လိုဟောတယ်မြတ်စွာဘုရားကဒါမကောင်းမှုကိုရှောင်ရမယ်ကောင်းမှုကိုဆောင်ရမယ်မိမိစိတ်ကိုဖြူစင်အောင်ထားရမယ်လို့ဟောပါတယ်လို့ပြောရသည်ဒါကျတော့ indirect quotation သဘောဖြစ်သွားပြီဒီရောကဘုရားကပြောတယ်လို့တာမန်ဒီ indirect အဖြစ်ကိုးလိုက်တာအဓိပ္ပာယ်ကိုတော့ယူလိုက်တယ်စကားလုံးအတိအကျကြီးကိုမယူဘူးပေါ့နော်စကားလုံးအတိအကျကိုယူရင် direct quotation ခေါ်တယ် direct citation အဲ့တော့စပပပစ္စအာကရဏံကုသလသဥပသံပရာစာจิตပရိယောဓပနံဧတံဗုဒ္ဓနာသသနံဆိုပြီးတော့အဲ့ဒီလို direct မြတ်စွာဘုရားပြောတဲ့စကားကိုဒါကိုးကားပြီးတော့ပြတယ်ဆိုရင်အဲ့ဒါကို direct quotation သို့မဟုတ် citation လို့ဒီလိုသုံးတယ်အခုဒီနားမှာခုပြထားတဲ့ဟာကဒါကြတော့ direct quotation ခေါ်တော့ပေါ့နော် then the Buddha said to them ဆိုပြီးတော့ဒီမှာဒီ semicolon ခေါ်အဲ့ဒီဟာနဲ့ပြပြီးတော့အောက်မှာဒီလိုလေးပြဒါကတော့ format တွေကတော့တစ်ခုနဲ့တစ်ခုတက္ကသိုလ်တစ်ခုနဲ့တစ်ခုတချို့ဒီကျင့်သုံးတဲ့ဒီ format တွေတိတ်မတူတာတွေတော့ရှိတာပေါ့အဲ့တော့ကိုရေးတဲ့တက္ကသိုလ်ကချမှတ်တဲ့ format အတိုင်းတော့ကိုကလိုက်ပြီးတော့ရေးရတာရှိအဲ့တော့ထားပါတော့ဒါမျိုးဆိုရင် direct quotation လို့နားလဲပေါ့နော်ဒီမှာ oh ဘိက္ခုဆိုဘိက္ခဝေဆိုဒီရောတို့ကတကယ်လို့ပြောရင်မြတ်စွာဘုရားကဆိုရင်ပြီးပြီလေဘိက္ခဝေတွေထည့်နေစေရမလို့ဒါကြတော့ direct quotation ဖြစ်တဲ့အတွက်တိုက်ရိုက်ကိုးကားတဲ့စကားဖြစ်တဲ့အတွက်တစ်လုံးတစ်ပါဒမှမပြောင်းဘဲနဲ့ဒီတိုင်းထည့်ပြတာကို direct quotation အဲ့တော့ oh ဘိက္ခု do not address ဆိုတာခေါ်တယ်ဟုတ်လားပြောတယ်ပေါ့နော် address တထာဂတဆိုတဲ့မြတ်စွာဘုရားကိုခေါ်ရင် by name နာမည်နဲ့အမည်အဖြစ်လဲတိုက်ရိုက်ကြီးမခေါ်ရဘူးပေါ့နော်
အောက်စောဝါရေနာအောက်သောဆိုတဲ့စကားနဲ့လည်းမပြောအောင်စောစောကဒီကွန်းတင်ညတို့ကြတော့တကယ်တမ်းကအရှင်ကွန်းတင်ညနဲ့မြတ်စွာဘုရားနဲ့သက်တော်ရှင်ကြည့်ရင်တောင်မှဒါမြတ်စွာဘုရားကငယ်မယ်ပေါ့လေဟိုမွေးဖွားပြီးကစားဟောတဲ့အခါမှာအရှင်ကွန်းတင်ညကဒါလက်ညှိုးတစ်ချောင်းနဲ့ထောင်ပြီးဘုရားစင်စစ်ဧကံဖြစ်မယ်လို့တောင်ဟောခဲ့သေးတယ်ဆိုတော့သူကအငယ်ဆုံးတခြား၄ယောက်ကကြတော့အသက်တွေနည်းနည်းကြီးတယ်ကြီးတဲ့အတွက်သူတို့ရဲ့သားတွေကိုဒီမြတ်စွာဘုရားဖြစ်တဲ့အခါစောင့်ဖို့ရှင်ကွန်းတင်ညနဲ့အတူတူလိုက်ပြီးတော့မြတ်စွာဘုရားဝန်းရံဖို့ဒါမှားခဲ့လို့ကြံတဲ့ဒီပုံနာ၄ယောက်ရဲ့သားတွေကပေါ့နော်ပုံနာ၈ယောက်ရှိတဲ့တဲကဒါတခြား9ယောက်ထဲကအမျိုးနွယ်တွေလို့ပြောလို့ရကြံတဲ့၄ပါးကကြတော့၅ပါးရှိတဲ့တဲကဆိုအဲ့တော့ရှင်ကွန်းတင်ညာကတော့သူကိုယ်တိုင်ဟောခဲ့ပြီးသူကိုယ်တိုင်လာပြီးတော့ဝန်းရံအဲ့တော့သူတဲ့ငယ်တော့ငါရှင်အဲ့လိုမျိုးခေါ်မှာပေါ့လေခေါ်ယူခေါ်စဉ်အရာအဲ့ဒါကိုမြတ်စွာဘုရားက do not address the Tathagata by name or by the title friend အောက်သောဆိုတဲ့စကားလုံးနဲ့ဆိုလိုချင်တာ by the title friend အောက်သောဝါရိဏမူရင်းပါဠိမှာမူရင်းပါဠိကြည့်ခြင်းဒီဝီနီးမဟာဝက်ကပေါ့နော်ဝီနီးမဟာဝက်ကစာမျက်နှာဒီ73မှာရှိတယ်အဲ့ဒါလေးလည်းပြန်မှတ်လိုက်ပေါ့ပါဠိကြည့်ခြင်းရားတဲ့အတွက်ဒီရောရေးတော့မပြဘူးနော်အဲ့တော့မူရင်းပါဠိတော့ဝီနီးမဟာဝက်ကစာမျက်နှာ73မှာမူရင်းပါဠိရှိအဲ့ဒါကြည့်လို့ရဒါနဲ့အောက်စောဝါရိဏဒါပြန်ပြီးတော့နှိုင်းရှင်ကြည့်ပေါ့လေ An exalted one, O Bhikkhu, is the Tathagata. An exalted one ဆိုတာက exotic ဆိုတာတာမန်တဲ့ဒီတာလွန်ထူးခြားတဲ့ဆင့်မြင့်တဲ့ဆိုတဲ့အဓိပ္ပာယ်ပေါ့နော် exotic ရေပုံရအဖြစ်တော့ရတို့ဘာသာပြန်ရင်ဘဂဝါဆိုတာကိုဘာသာပြန်လေးရှိဘဂဝါမာဘိက္ခုတထာဂတံနာမေနသအာဟုသောဝါရိနသသမုဒ္ဒကြရထမခေါ်နဲ့မပြောနဲ့လို့ပြောတာအရဟံဘိက္ခုတထာဂတောသမ္မာသမ္ဗုဒ္ဓောအဲ့တော့ဒီမှာတော့အရဟံကိုဘာသာပြန်ထားတယ်လို့နားလည်ပါနော် exotic ချို့မှာတော့ဘဂဝါဘဂဝါက blessed လို့ဘာသာပြန်ဒါကအရဟံကိုဘာသာပြန်တယ်ပူဇော်အထုကိုခံတော်မူလိုက်သောဆိုတခြားသောဒီလူနဲ့ပြန်မှာတတ္တဝါတွေတဲ့တာလွန်မြင့်မြတ်တဲ့သဘောကိုဒါရည်ညွှန်းတဲ့အခါမှာသုံးတယ်ပေါ့နော် an exotic one is the Tathagata အဲ့တော့မူရင်းပါဠိကြည့်ရင်ဘာတွေ့ရမလဲဆိုအရဟံဘိက္ခဝေတထာဂတောသမ္မာသမ္ဗုဒ္ဓောဆို a fully enlightened one is he အဲ့တော့နှစ်ချက်ပေါ့နော်အရဟံသမ္မာသမ္ဗုဒ္ဓောတထာဂတောပါအဲ့တော့အရဟံကို an exalted one လို့ဘာသာပြန်တယ်အရဟံ an exalted one is the Tathagata အလားတူပဲသမ္မာသမ္ဗုဒ္ဓောဆို a fully enlightened one is the Tathagata အဲ့တော့တထာဂတလို့ပြန်မသုံးတော့ဘဲနဲ့ဒီမှာ he လို့နာမ်စားနဲ့ယူလိုက်တယ်ပေါ့နော်အဲ့ဒါပြီးတော့ဩဒဟထဆိုနားကိုပေးပါဒီမှာတိုက်ရိုက်ပါသပြန်တာ give ear listen to me လို့ပြောတာပဲနားထောင်တေချာလေး O bhikkhus bhikkhu yandoဩဒဟထ deathlessness has been attained deathlessness ဆိုအမတ္တပေါ့နော်မူရင်းပါဠိကမတ္တကသေတာ death နဲ့တွေ့လိုက်တော့ less ပေါ့နော် noun form ဆိုတော့ deathlessness အမတ္တ has been attained မသေးရာကိုရပြီးပြီအမတ္တမတိကတံမသေးရာကိုရပြီးပြီဘိက္ခဝေသောတံဆိုနားထောင်လို့ပြောတာပဲဒီနားမှာ give ear O bhikkhu deathlessness has been attained အဲ့တော့မသေးရာကိုရပြီးပြီ I shall instruct and teach the Dhamma ငါတရားကိုညွန်ပြမယ်ဟောမယ်ပေါ့နော်ညွန်ပြမယ်ဟောမယ် I shall instruct and teach the Dhamma တရားကိုညွန်ပြပြီးတော့ဟောပါမယ်ပေါ့အဟံဓမ္မံဒီစေမိယထာနုစိတ်ထံတထာပတိပိကြမာနာနာจิရစေဝယသထာယကုလဗုဒ္ဓသမ္မဒေဝအကရသမအနာဂရိယံပပိကျန္တိတရဏုထရံဗြဟ္မจริယပရိယောသနံဒိဋ္ဌိဝတံမေစေယံအဘိညာစိတ်ချိကတဝဥပသံပေကြဝိဟရိသထာတိအဲ့တော့အဲ့ဒါကိုပဲတိုက်ရိုက်ဘာသာပြန်တော့တာပေါ့နော်
I shall instruct and teach the Dhamma if you act. Yatanu Satan, if you act according to my instruction. If you act, if you act, according to my instructions, you will the world sodaga realize net doyama, you will realize. Let the Paul before long, Majagin, not Jira Siwa, not Shira Jiwa. Ramuyimaga, Yatanu Satan, not Jira Siwa, not Jira Siwa Lego, before long. Majagin Mabe, you will realize, me, the Boba Lime, then do, not let the Boba Lime, attaining Yabi Robono in this life itself. Pero di boa mabe lo solujena, di boa mabe, da ya lime. Na jira siwa yatasataya gula Buddha Samadewa Agarasama Nagari and Babijanti. Attaining in this light is by your own intuitive wisdom. Pero di boa ma gura the boba me suradi by your own intuitive wisdom. Intuitive sort of total bido the wisdom sort of got nyan binya bono. Pero then ye go by total bido the nyan ne. Bawa mabe da majagin the bobalim. Bago the bobal the supreme consummation of the holy life. Consummation of the holy life. Sama dewa yatasataya gula Buddha sama dewa agarasama nagariya babichanti. Taranodaram Brahma Jiriya Briyosanan. Brahma Jiriya Briyosanan. So song or mimia song all of your that supreme consummation. Supreme consummationဆိုတာကပြည့်ပြည့်စုံမှုပဲအဲ့တော့ဗြဟ္မစရိယံ that supreme consummation of the holy life ဒီဗြဟ္မစရိယလို့ခေါ်တဲ့မြတ်သောဒီအကျင့်ရဲ့အမြင့်မြတ်ဆုံးသောခြေအနေတစ်ခုကိုဒါကိုယ်ပိုင်ထိုးထွင်းပြီးတော့သိတဲ့ကိုယ်ပိုင်ဉာဏ်နဲ့ပြောတာအဲ့ဒါကိုပြန်ပေါင်းပေါ့နော် by your own intuitive wisdom ဘာကိုသဘောပေါက်လဲဆိုရင် that supreme consummation of holy life. Now, for the sake of which, for the sake of, so I got a Jew a drip on a gong Jew a drip. Yes, sataya, gula Buddha. Of which sense of noble families? Gula Buddha, so that yo gula Buddha mobana diniyama, yes, sataya, gula Buddha, sama dewa. Noble family, rightly, sama dewa, mamangangane, leave home for homelessness. Solo dagado da the Loki Lubom the Loki Boani son bido logodara Garasama Nagaria. Lolobio Eima nere Boagani, Eima manere Boap, no? Aro door down dipping out Dolagang, Jang Dolagang Sadipin Edilu nere neago. Homelessness Agarasama Anagaria. Aro leave home. Rinama leave solution to a သူ့ရဲ့မူရင်းမှာကိုကအဓိပ္ပာယ်ကမထွက်ခွာသည်ဆိုတဲ့အဓိပ္ပာယ်ပေါ့နော် leave ဒါသိပြီးသားတော်တော်များများဖြစ်ပါလိမ့်ဒီစကားလုံးလေးစုံသုံးလို့ရှိရင် leave ဥမာရန်ကုန် for MTY ဆိုလို့ရှိရင်ဒါရန်ကုန်မှမန္တလေးသို့ထွက်ခွာသည်ဆိုဒီ leave ကိုသုံးရင် for ဆိုတာနဲ့လိုက်ပြီးတော့သုံးတယ်ပေါ့နော်ဒီသွားမဲ့နေရာကိုဥတီတဲ့နေရာကို for နဲ့တွဲတာ to နဲ့မတွဲဘူးတချို့က from to လို့တော့သုံးမိတတ်တယ်ရိုး go ဆိုရင်တော့ဟုတ်တာပေါ့လေ go ဆိုရင်တော့ဒါ go from ဟုတ်လားရန်ကုန် to MTY ဒီလိုမျိုးဖြစ်မှာပေါ့ go from ရန်ကုန် to I go from ရန်ကုန် to Mandalay အဲ့တော့အဲ့ဒါကိုပြောင်းပြန်လဲလိုက်ရင်တော့ I go to Mandalay from ရန်ကုန်ဒီလိုသုံးမှာပေါ့အဲ့တော့အဓိကကတော့ဒီဟာကိုသိဖို့ပေါ့နော် leave ဆိုတဲ့ကရိယာသုံးရင်သူ့နောက်ကထားတဲ့နေရာမှာ from လို့ထည့်စရာမလိုဘူးသူ့ရဲ့မူရင်းအဓိပ္ပာယ်မှာကိုမထွက်ခွာသည်ဆိုတဲ့အဓိပ္ပာယ်ရှိအဲ့တော့ leave ရန်ကုန် for Mandalay အဲ့တော့ရန်ကုန်ကနေမန္တလေးသို့
ထွက်ခွာသည်သွားသည်ဆိုတဲ့အဓိပ္ပာယ်သူ့လိုပါပြီးသားအဲ့တော့ဒီမှာလည်းပဲအဂါရစမာလို့သုံးလိုက်တဲ့ဟာမှာအဂါရစမာအိမ်ကနေလို့ပြောတာအဂါရစမာ leave home အဂါရစမာအိမ်ကနေမူရင်းပါဠိမှာစမာဆိုတဲ့ဒါပင်စမီပေါ့နော်ဒီပါပြီးသားဒါပေမဲ့လို့ English အသုံးမှာကျတော့သူက auto leave လို့သုံးလိုက်လို့ရှိရင်သူကမှဆိုတဲ့ဒီပင်စမီအနက်ကပါပြီးသားလို့ယူဆရမယ်အဲ့ဒါကြောင့်မလို့ leave phone လို့ပဲသုံးတယ် leave from home လို့ပြောစရာမလိုပြီးတော့ဒီအိမ်ကနေပြီးတော့အိမ်မရှိတဲ့အခြေအနေကိုသွားတယ်ဆိုတော့ကိုလို့တို့လို့ပြောပေမဲ့ for ဆိုတဲ့ preposition လေးသုံးထားတာကိုဒါတွေ့ရမယ်ပေါ့နော်အဲ့တော့ leave home for homelessness ဆိုတာကအဂါရစမအနာဂါရိယအဲ့တော့လွယ်ပြောရင်အိမ်ရှိတဲ့ဘဝကနေအိမ်မရှိတဲ့ဘဝသို့မှန်မှန်ကန်ကန်နဲ့သွားတဲ့အမျိုးကောင်းသားတွေရဲ့ကောင်းကျိုးအတွက်ပြီးတော့ဒီဗြဟ္မစရိယလို့ခေါ်တဲ့မြတ်သောဘဝမှာအမြတ်ဆုံးသောဒီအကြောင်းအရာလို့ဆိုရတဲ့နိဗ္ဗာန်ကိုကိုယ်ပိုင်ဉာဏ်နဲ့ထိုးထွင်းပြီးတော့ဒါသိခြင်းအပြင်ပေါ့နော်သိခြင်းအပြင်ဒီဘဝမှာပဲဒါနားလည်သဘောပေါက်မှုပေါ့ကိုမကြခင်ပါပဲရနိုင်ပါတယ် you will before long အဲ့တော့ဒါလေးကတွဲမှတ်ထားမှာနော် before long ဆိုတာတခြားနေရာနဲ့မဆိုင်ဘူးတခြားအဓိပ္ပာယ်နဲ့သွားပြီးတော့မပြန် before long ဆိုရင် very soon ပဲနာကြည့်တဲ့စေဝပါဠိက very soon before long realize attaining in this life itself by your own intuitive wisdom the supreme consummation of the holy life for the sake of which sons of noble families rightly leave home for homelessness အဲ့တော့အဲ့ဒါဆိုရင်အကျဉ်းပြင်းသဘောပေါက်သွားလောက်ပါပြီဗျအဲ့တော့ပြန်ပြီးတော့အောက်နောက်ဝက်ကြလေးတင်ပြန်ပေါင်းမှဆိုရင် if you act according to my instructions ငါလမ်းညွှန်တဲ့အတိုင်းသင်တို့လိုက်နာကျင့်သုံးမယ်ဆိုရင် you will be following realize မကြခင်မှာပဲသင်တို့သဘောပေါက်လိမ့်မယ် attaining in this very life itself အဲ့တော့ဒီဘဝမှာပဲပေါ့နော်ဒီဘဝမှာပဲဒါရတဲ့ရတဲ့တာကိုရပြီးတော့ရတယ်ဆိုတာဘယ်လိုလဲဆို by your own intuitive wisdom အဲ့တော့ဒီကိုယ်ပိုင်ထုတ်ထွင်းပြီးတော့သိတဲ့ကိုယ်ပိုင်ဉာဏ်နဲ့ဒီဘဝမှာပဲဒီ the supreme consummation of the holy life ဒီဗြဟ္မစရိယလို့ခေါ်တဲ့ဒီမြတ်သောအကျင့်ရဲ့အမြင့်ဆုံးသောဒါအခြေအနေတစ်ခုကိုဒါရရှိပြီးတော့ပေါ့နော်ရရှိပြီးတော့ဆိုတာကဘယ်လိုသဘောတရားလဲဆိုရင် for the sake of with sense of noble families rightly live home for homelessness အဲ့တော့အိမ်ရှိတဲ့ခြေနေကနေဒါတနည်းပြောရင်တော့ဒါကတိုက်ရိုက်စကားလို့ဆိုလို့ရတယ်ပေါ့နော်လောကီလူပေါင်းကိုစွန့်ခွာပြီးတော့ဒီသာသနာပေါင်းကိုဒါမှန်မှန်ကန်ကန်နဲ့ဒါဝင်ရောက်လာတဲ့ပပိစလို့ခေါ်တဲ့ယဟန်ပြုလာတဲ့ဒီအမျိုးကောင်းသားတွေအတွက်မျိုးကောင်းသားတွေရဲ့ကောင်းကျိုးအတွက်ဒါဗြဟ္မစရိယလို့ခေါ်တဲ့မြတ်သောအကျင့်ကိုကျင့်ခြင်းရဲ့အမြတ်ဆုံးသောချမ်းသာကိုကိုယ်ပိုင်ထိုးထွင်းပြီးတော့သိတဲ့ဉာဏ်နဲ့ဒီဘဝမှာရပြီးတော့မကြခင်ပဲဒါသင်ကိုယ်တိုင်သဘောပေါက်သွားပါလိမ့်မယ် you will before long realize attaining in this life itself အဲ့တော့ရှိကတစ်ခုလုံးနဲ့ပြန်ပေါင်းရင် then the Buddha said to them အဲ့တော့မြတ်စွာဘုရားကပင်စဝဂ္ဂီ၅ဦးကိုမိန့်တယ် do not all bhikkhus address the Tathagata by name or by their title friend ယဟန်တို့ဟုတ်လားတထာဂတဆိုတဲ့မြတ်စွာဘုရားကိုသူ့ရဲ့အမည်ဒါမှမဟုတ်အာဟုသောဆိုတဲ့စကားအသုံးနှုန်းတွေသုံးပြီးတော့မခေါ်ရဘူးမပြောရဘူး an exalted one o bhikkhu is the Tathagata အဲ့တော့ယဟန်တို့ပေါ့နော်အရဟံပူဇော်အထုကိုခံတော်မူလိုက်တာသည်တထာဂတဖြစ်တဲ့ a fully enlightened one is he အဲ့ဒါလည်းပဲတထာဂတကို he လို့ပြန်ယူလိုက်တယ်ပေါ့နော်အဲ့တော့သမ္မာသမ္ဗုဒ္ဓဆိုတာလည်းဒီတထာဂတပဲအဲ့တော့နာသောတဆင်ကြနားထောင်ကြလို့ပြောတာ give ears o bhikkhu ဆိုနာယူဖြတ်ပေးစေရတော့မလို့နားထောင်လို့ပြောတယ် give ear o bhikkhus deathlessness has been attained အဲ့တော့အမတ္တလို့ခေါ်တဲ့မသေးရာတရားကိုငါရပြီးပြီအဲ့ဒီလိုရပြီးတဲ့အတွက် I will instruct and teach the Dhamma အဲ့ဒီလိုမသေးရာသို့ရောက်ကြောင်းဖြစ်တဲ့တရားကိုငါ
လမ်းညွှန်ပြီးတော့သင်ကြားပေးမယ် if you act according to my instructions ဒါခုနအောက်မှာပြောတဲ့အတိုင်းပေါ့နော်ငါဟောတဲ့ပြောတဲ့အတိုင်းလမ်းညွှန်တဲ့အတိုင်းဒါသင်တို့ပြုမှုကျင့်သုံးလိုက်နာမယ်ဆိုရင်ဒါမကြခင်ပဲအဲ့ဒီတရားကိုသဘောပေါက်ပါလိမ့်မယ်ကဲအဲ့ဒါဆိုလို့ရှိရင်ဒီဟာလောက်ကိုဖတ်လို့ရလောက်ပါပြီဗျဒီတော့အဲ့တော့ဘယ်သူစဖတ်မလဲမသိဘယ်တော့မှမဗျာ Okay Then the Buddha said to them, "Do not, O bhikkhus, address the Tathagata by name or by the title friend. An exhausted one, O bhikkhu, is the Tathagata. A fully enlightened one is he. Give ear, O bhikkhu, deathlessness has been attained. Action extract them, teach the Dhamma. If you act according to my instructions, you will before Lord realized, attaining his in this life itself by your own intuitive wisdom, that supreme consummation of the holy life, for the sake of which some so noble families rightly leave home from homelessness." Okay very good အဲ့တော့နောက်တစ်ခုဆက်သွားမယ်နော်နောက်တစ်ပိုက်ပေါ့အဲ့တော့အဲ့ဒီလိုမြတ်စွာဘုရားကအပေါ်ကအတိုင်းမိန့်လိုက်တယ်မိန့်လိုက်တော့ကြတော့သင်္သာဝကေ၅ဦးကပြန်ပြီးတော့ရှောက်တယ်ပေါ့လေပြန်ပြီးတော့ရှောက်တယ်ဘယ်လိုရှောက်လဲဆို the five ascetics replied ပြန်ရှောက်တယ် by that demeanor of yours demeanor ဆိုတာကပြောဆိုပြုမှုပုံပေါ့နော်သူ့ရဲ့အမှုအရာလို့ပြောအောင်ပေါ့မင်းပြောတဲ့ပုံအရာဆိုရင်ရှင်ဘုရားရဲ့ဟုတ်လားတနည်းပြောရင်တော့ငါရှင်ရဲ့ပေါ့နော်ဒီမှာသူတို့သုံးနေတော့ကသူကဘုရားလို့သိစိတ်ထဲမှာယုံကြည်ပြီးတော့လက်မခံခြင်းသေးဘူး friend ဂေါရမဆိုငါရှင်ဂေါရမသင်ရဲ့ပြုမှုပြောဆိုပုံအရာအားဖြင့်ဆိုရင်ဟုတ်လားပြုမှုပြောဆိုပုံအရာဆိုရင် by that demeanor yours friend ဂေါရမဒါကတစ်ချက်ပေါ့နော် by that demeanor yours နောက်တစ်ခါ by that discipline ဆိုတာကဒါစီမင်းစည်းကမ်းသီလအကုန်လုံးအကျုံးဝင်နိုင်တယ်ပေါ့အဲ့တော့စီမင်းစည်းကမ်းသီလအပြင်သူ့ရဲ့အပြုအမူအဲ့တော့မူရင်းပါဠိကြည့်ရင်ဟုတ်တယ်ပင်ကြဝကိယဘိက္ခုဘဂဝန္တာဣဒတော်ဂျုံဒါယပိခောတုံအာဟုသောကောရမဣရိယာယဒါယပฏิပရာယအကျင့်ပฏิပရာယဣရိယာယဒါယဣရိယာယဒါယပฏิပရာယအကျင့်ပေါ့နော် discipline ဆိုရဒီနားမှာသူကတော့ပฏิပဒါကိုသူကပြန်ထားတယ် by that discipline by those painful austerities painful austerities ဆိုပြင်းထန်တဲ့နာကျင်ခံခဲ့တဲ့ဒုက္ခရစရိယာအကျင့်မျိုးတွေပေါ့နော်အဲ့တော့ငါရှင်ဂေါရမသင်ရဲ့ပြုမှုပြောဆိုပုံအရာဆိုရင်တနည်းပြောတော့သင်ရဲ့ကျင့်သုံးပုံအရာဆိုရင်သင်ရဲ့ဒီပြင်းထန်တဲ့ဟုတ်လားနာကျင်ခံခဲ့တဲ့အကျင့်မျိုးဒုက္ခရစရိယာအကျင့်တွေကိုကျင့်ပုံအရာဆိုရင် you did not attain any superhuman specific knowledge and insight worthy of a noble one you did not attain ဆိုရင်မရခဲ့ဘူး to any superhuman ဆိုတကယ်ကိုဒီတာမန်လူတွေတဲ့ပို့ပြီးတော့ထူးခြားတဲ့တနည်းပြောတော့ဥတ္တိမနုဿဓမ္မပေါ့နော် superhuman specific knowledge ဥတ္တိမနုဿဓမ္မတာမန်လူတွေမရနိုင်တဲ့တရားသဘောတွေကို any superhuman specific knowledge and insight worthy of a noble one ဆိုတော့အရိယာပုဂ္ဂိုလ်တွေသာရတတ်တဲ့တာမန်လူတွေမရနိုင်တဲ့ဥတ္တိမနုဿဓမ္မလို့ဆိုတဲ့တရားကို you did not attain မရခဲ့သေးပါဘူးဟုတ်လားပြောပုံဆိုပုံကျင့်ပုံအရဆိုရင် how will you will you ကဘယ်ကိုတန့်သွားမလဲဆိုဒီ gain ကိုယူလိုက်ပါနော် how will you gain ဆိုတာလည်းရတာပဲစောစောက attain တုန်းကလည်းရတယ် gain ဆိုတာလည်းရတယ်နောက် obtain ဆိုတာလေးလည်းတစ်ခုရှိသေးတယ်ရတယ်ဆိုအဲ့တော့ဘယ်လိုကွာလဲဆိုတာကြည့်ပါနော် obtain စောစောက attain gain တချို့ဒီ receive ဆိုရင်လည်းရတယ် get ဆိုရင်လည်းရတယ်ဘာသာပြန်တာတွေရှိတယ်အဲ့တော့သူ့နေရာနဲ့သူပေါ့နော်အခုလို
achieve ဆိုရင်လည်းဒါရှေ့မှာတစ်ခါတွေ့ခဲ့ပြီးသား achieve ဆိုရင်လည်းရတယ်လို့သုံးတယ် achieve တို့ဘာလို့ကြတော့သူကကိုယ်တိုင်စ조사အားထုတ်ပြီးတော့ဒါရတာမျိုးအောင်မြင်မှုရတာမျိုးကို achievement လို့သုံးလို့ရှိတယ်အဲ့တော့ get ဆိုရင်လည်းရတာကိုသုံးလို့ရှိတယ် receive ဆိုရင်လည်းလက်ခံရရှိတာတယောက်ယောက်ကပို့လိုက်တယ်အဲ့ဒါကိုကလက်ခံရရှိတယ်ဆို receive ဒီခါတော့ obtain နဲ့ obtain gain ဆိုရင်လည်းရတယ်အဲ့တော့ how will you gain သင်ဘယ်လိုရမှာလဲပေါ့နော်ဒါဒီမှာမေးခွန်းထုတ်ပြီးတော့သူတို့ကပြောတာ how will you gain သင်လိုလူကဘယ်လိုရမှာလဲ how will you gain ဘယ်လိုလူလဲဆိုတာကကြားမှာပြ when you have become less serious သူကစောစောတုန်းကပြင်းပြင်းထန်ထန်ကျင့်ခဲ့တုန်းကတောင်မှတရားဓုတရားမြတ်ဩတိမနုဿဓမ္မကိုမရခဲ့ဘူးပေါ့နော်အဲတုန်းကလည်းဒါရတယ်လို့မပြောခဲ့ဘူးမရဘူးခုဒီနောက်ပိုင်းကျမှဒုက္ခရစရိယာအကျင့်ကြီးကိုစွန့်သွားပြီးတော့ဒါတက်တာတဲ့လွယ်တဲ့အကျင့်ကိုကျင့်သွားတယ်ပေါ့ဆိုလိုချင်တာ when you become less serious ဇိမ်ခံတဲ့အခြေအနေချိန်ခါချက်မှာဟုတ်လားချိန်ဇိမ်ခံပြီးမှပေါ့ဆိုလိုချင်တာ when you have become less serious have given us striving ဒုက္ခရစရိယာလို့ခေါ်တဲ့ပြင်းထန်တဲ့အကျင့်ကိုစွန့်ပြီးတဲ့အခါကျမှ and have turned to a life for abundance အဲ့တော့လူတွေလိုစိန်ခံတဲ့အခြေအနေမျိုးကိုဒါစီးစိမ်တွေနဲ့ပြည့်နေနေတဲ့အခြေအနေမျိုးကိုပြန်သွားပြီးတော့အခါကျမှသင်ကဘယ်လိုလုပ်ရမှာလဲပေါ့နော်အဲ့ဒါကိုရှေ့က how will you gain အဲ့မှာပြန်ပေါင်း any such superhuman knowledge and insight worthy of a noble one ဆိုလိုတဲ့သဘောကတော့ရှေ့ကအပိုက်ကပြောတာကဒီတကယ်ကိုပြင်းထန်တဲ့အကျင့်ကိုကျင့်တုံးကတောင်မှဒီဩတိမနုဿဓမ္မကိုမရခဲ့ဘူးအခုကျမှဒီပြင်းထန်တဲ့အကျင့်မကျင့်တော့ဘဲနဲ့ဟုတ်လားဒီဇိမ်ကြတဲ့ဇိမ်ခံတဲ့အကျင့်မျိုးကိုကျင့်ပြီးတဲ့နောက်မှာတော့ဘယ်လိုလုပ်ဒီအရိယာပုဂ္ဂိုလ်တွေဒါရတဲ့ရတိုက်တဲ့ဩတိမနုဿဓမ္မဆိုတဲ့တရားဓုတရားမြတ်ကိုဒါရနိုင်မှာလဲရမှာလဲပေါ့နော် how will you gain any such superhuman knowledge and insight worthy of a noble one အဲ့တော့ဝကြနှစ်ကြောင်းပဲအဓိကအဲ့တော့ပထမကဒီလိုမျိုးပြင်းပြင်းထန်ထန်သင်ရဲ့ပြောဆိုပုံအမူအရာရတော့၎င်းပြီးတော့အကျင့်ရတော့၎င်းပြီးတော့ပြင်းထန်တဲ့အကျင့်တွေကျင့်တုံးကတောင်မှသင်ဟာဒီအရိယာပုဂ္ဂိုလ်တို့သာရတဲ့ရတိုက်တဲ့ဩတိမနုဿဓမ္မဆိုတဲ့တရားဓုတရားမြတ်ကိုမရရှိခဲ့ဘူးအဲ့တော့အဲ့ဒီလိုအကျင့်ကြီးကိုစွန့်သွားပြီးတော့လွယ်ကူချမ်းသာတဲ့ဒါဇိမ်ခံတဲ့အကျင့်ကိုကျင့်ပြီးမှဘယ်လိုလုပ်ဒီလိုအရိယပုဂ္ဂိုလ်တို့သာရနိုင်တဲ့ဩတိမနုဿဓမ္မဆိုတဲ့တရားဓုတရားမြတ်ကိုသင်ရမှာလဲလို့မေးခွန်းပြန်ထုတ်တာအဲ့တော့သူတို့ကလည်းသူတို့အတွေးနဲ့သူတို့အရာဒုက္ခရစရိယာကျင့်မှပြင်းပြင်းထန်ထန်ကျင့်မှတရားဓုတရားမြတ်ရမယ်လို့ concept ကရှိထားပြီးသားအဲ့တော့အဲ့လိုမဟုတ်ဘဲနဲ့အဲ့ဒီပြင်းပြင်းထန်ထန်ကျင့်တာကိုစွန့်သွားပြီးမှတက်တောင့်တက်တာလေးနဲ့လောက်မှတရားဓုရတယ်အဲ့တော့စာကျက်တယ်ဆိုလဲပြင်းထန်ကျက်မှရတာလားတက်တောင့်တက်တာအနေထားနဲ့ကျက်ရင်ရောမရဘူးလားဒါအနည်းဆက်ဆုံးဥပမာရှင်ထိုးပြီးတော့ကြည့်လို့ရပါဘောနော်တခါလေပြည့်သေးတန်လုံနေပေမဲ့အရန်အိတ်ချင်ပြီးဆက်ကျင့်တယ်အဲ့မှာအိတ်တာအိတ်ငိုက်နေစားကောင်းနဲ့မရောက်အိတ်เสียရှိတာနည်းနည်းလောက်15မိနစ်20နာရီဝက်အိတ်ပြီးမှတခါပြန်ထကျက်ရင်စားကောင်းနဲ့ရောက်လာအဲ့တော့အဲ့လိုမျိုးအခြေအနေလေးတွေမတူဘူးပေါ့လေဆိုလိုချင်တာကတော့ဒါတချို့ကပြင်းထန်တိုင်းရကြမှာလဲရမှန်ဖို့လိုတယ်ပေါ့လေအခြေအနေချိန်ခါစသည်အပြင်အကုန်လုံးဒါကိုက်ညီမှသူကဒီအောင်မြင်မှုဆိုတဲ့သဘောကလည်းရညံဆိုတာလည်းပွင့်တယ်အဲ့ဒါဆိုရင်တော့ဒါလေးကိုပြန်ဖတ်လို့ရတော့ပါပြီဗျတယောက်ဖတ်လို့ရသူဖတ်မလဲမသိဘူးဖတ်ချင်တဲ့သူတွေရင်ပွဲထုတ်လိုက်ဘယ်သူဖတ်မလဲဘယ်သူမှမဖတ်ရင်ယရဏလင်္ကာရကဥနန္ဒသာရာကြီးဖတ်ပါ The five satira blinds, bind thus demeanor or yours, Frank Godamas, bind thus disciplines, bind those painful austerity. You did not attain to any superhuman specific knowledge and insight worthy or a noble one. How were you? One you has become luxurious, has given us striving, and has turned to a life or abundance.
gain any such superhuman knowledge and insight worthy or noble one. Okay, very good. Thank you, Venerable Nanda Sara Sedwame. The Buddha explained to them. Explain so there's a glow now. To somebody, lo mama bono. To somebody, explain to somebody. The kuku Jones, explain something to somebody. The cardly about the body, Dr. tell me that, tell yala, mayala, dictionary bien simple, the galo madeja usai. Tanamuna the carre like explain go, ye me, go a dome so in. To go below dictionary ma, biale shile. Explain. Do like that below le Amazon. Biara, explain something to somebody. Explain something to somebody, said the Pian Ero, the cuckoo jungle. Uma knowledge about computers and computer never the knowledge but no imagine explain knowledge about computer to him or to you or to somebody but I bongs and door the major mess of here got miss out ugo shimbia the Buddha explained to them soraga pensa working ugo shimbia somebody pitted to like the bono Emma ba young yago shimbia lodi dema mateta red ဒီတိုင်းလေးပဲထားမယ်တကယ်လို့ဘာအကြောင်းအရာကိုလို့ထည့်မယ်ဆိုလဲ explain နဲ့ do နဲ့ကြားမှာဒါထည့်ရမှာပေါ့နော် The Buddha explained the Dhamma to them ပေါ့ Okay အဲ့တော့အဲ့ဒါလေးကိုမှတ်နေပေါ့လေ explain နဲ့ပတ်သက်ပြီးတော့ဒါစာဖတ်ပြီးဆိုရင်ဖြစ်နိုင်သမျှအဲ့လိုလေးတွေနောင်လဲကိုသုံးလို့ရအောင်အဲ့ဒါလေးတွေတွက်မှတ်ထားဖို့သင့်တယ်ပေါ့ကိုကကိုပဲဖတ်ဘယ်သူပဲချိန်ဖတ်အဲ့တော့ဂယုတစိုက်ဖတ်ရင်တစ်ခေါက်ဖတ်သွားရင်ဒါရသွားတဲ့ဟာတွေကမနည်းဘူးပေါ့ Okay ထားတော့ဗျာ The Tathagata O Bhikkhu is not luxurious သူတို့အမြင်မှားနေတာကိုသူကမြတ်စွာဘုရားကရှင်းပြယဟန်တို့ The Tathagata is not luxurious Tathagata ဆိုတာဇိမ်ခံတဲ့သူမဟုတ်ဇိမ်ခံတာမျိုးမဟုတ် has not given us striving ကျင့်ကြံအထောက်မှုကိုစွန့်ပစ်လိုက်တာမျိုးလည်းမဟုတ်ရက်တန့်ပစ်လိုက်တာမျိုးလည်းမဟုတ် and has not turned to a life for abundance အဲ့တော့တကယ်ကိုစီးစိမ်နေနဲ့ပြည့်နေနေတဲ့ဒီချမ်းသာတဲ့လောကီဘဝကိုပြန်ပြီးတော့နောက်လှည့်သွားတာမျိုးလည်းမဟုတ်ပါဘူးလို့ပြောတယ် The Tathagata is not luxurious has not given us striving and has not turned to a life for abundance အဲ့တော့ဆက်သွား An exalted one is the Tathagata a fully enlightened one is he ဒါကတော့ရှေ့မှာပြောခဲ့တဲ့ဟာလေးတွေကိုပဲပြန်သွားနေတာ Give ear O bhikkhus deathless has been attained I shall instruct and teach the Dhamma အဲ့တော့ဒါနောက်အကုန်လုံးကြီးမထည့်တော့အဲ့တော့ဒီရှေ့ကပြောတဲ့စကားကိုပဲမြတ်စွာဘုရားကသူတို့ထင်မြင်လွဲနေတာကိုအရင်ဆုံးဖြေရှင်းပေးလိုက်တယ် The Tathagata is not luxury has not given us striving and has not turned to a life for abundance an exalted one is the Tathagata a fully enlightened one is he သူပြောမဲ့ဟာကိုပဲပြန်ပြီးတော့ဥတည်သွားတာ give ear ဟုတ်လားနားထောင်ကြ listen to me O bhikkhus deathlessness has been attained အဲ့တော့မသေးရဖြစ်တဲ့အမတဆိုတဲ့တရားကိုငါရပြီးပြီအဲ့တော့ I will instruct and teach the Dhamma အဲ့မသေးရကိုသွားတဲ့နီးလန်းလို့ဆိုရတဲ့တရားဓမ္မကိုငါညွန်ပြပြီးတော့ဟောပေးမယ်သင်ပေးမယ်ဒါ offer လုပ်နေမြတ်စွာဘုရားကဟောခြင်းလို့ဆိုတာသူတို့ကကျေးဇူးရှိခဲ့တဲ့အတွက်တစ်ဖက်ကကြည့်တော့လဲကျေးဇူးဆက်တဲ့အနေနဲ့ပေါ့နော်တစ်ဖက်ကကြည့်တော့လဲသူတို့သာမြတ်စွာဘုရားဟောတဲ့တရားကိုလောလောဆယ်လူတွေထဲမှာကြည့်လိုက်ရင်နားလည်နိုင်စွမ်းရှိတဲ့သူကသူတို့ပဲရှိတယ်အဲ့ဒါကြောင့်မြတ်စွာဘုရားကဒါသူတို့ကိုရွေးပြီးမှသွားပြီးတော့ဟောရတယ်အဲ့တော့စာသင်ခြင်းနဲ့ဆိုတိုင်းတွေ့တာလူလိုက်သင်လို့မရအခုဒီစာအုပ်သင်တယ်ဒီစာအုပ်ကိုနားလည်နိုင်စွမ်းရှိတဲ့သူတွေတက်ပြီးတော့ဒါနားလည်လိမ့်ဒါလေးသင်ခြင်းလို့ပါလို့အကုန်လိုက်ပြောလို့မရသင်ခြင်းတဲ့သူကတက်တာအဲ့တက်လို့နားလည်တဲ့သူကဆက်တက်တာနားမလည်ဘူးဖတ်ခိုင်းတယ်တချို့ဖတ်ခိုင်းလို့လားမသိဘူးမတက်တော့အဲ့ဒါတော့လည်းမတက်နိုင်ဟုတ်လားကိုယ်ကလည်းမသိတော့ဖတ်ခိုင်းမိစကြတဲ့ကနောက်ကြရင်သင်တန်းဖွင့်ရင်ဖတ်ခိုင်းလို့ရမရဆိုတဲ့စိတ်ရင်းမှာပေးခိုင်းမှနဲ့တူတယ်အဲ့ဒါမှမဖတ်ခိုင်းမိအောင်ဆင်ကျင်လို့ရဖတ်ခိုင်းပြီးတော့တခါလေနာမည်ပိုင်းနေနဲ့ဖတ်ခိုင်းလိုက်တာအကြောင်းလားမသိဘူးတချို့မတက်တော့အဲ့တော့ထားပါတော့ဒါစကားဆက်မိသွားတယ်ဒါလေးဖတ်လို့ရပါပြီ
သူဖတ်မလဲမသိဘူးပြီးတော့ဖတ်ပါမယ်ဗျာ မှန်ပါဖတ်ပါဖြစ် The Buddha explained to them that the Tathagata Obekku is not serious, has not given us strength, and has not turned to light of abundance. An exalted one is the Tathagata. A fully enlightened one is he. Keep ear, Obekkus. Tathagata has been attained and shall instruct in teacher Dhamma. Okay very good တော့ဒီစကားလုံးလေးမှာတော့မူ3စင့်ပေါင်းထားတယ်လို့ပြောလို့ရပါတော့ death ရယ် less ရယ် ness ရယ် deathlessness အဲ့ဒါလေးပေါ့နော် death ဒီက noun ပေါ့ deathlessness အဲ့ဒီ3ခုပေါင်းလိုက်တာ deathlessness okay တပါဆိုရပါပြီနောက်ဆက်သွားမယ် a second time the prejudice exactis prejudiceသူကမုံစိတ်အခန့်ရှိသောဆိုမူရင်းကသူကအဲ့ဒီဒုက္ခရစရိယာကျင့်တာရက်ပြီးတော့ဘက်ပြောင်းသွားတာကိုသူတို့ကစိတ်ထဲမှာအခဲမကြေနည်းနည်းလေးဖြစ်နေတာဒီပင်စားဝဂီ၅ဦးကမြတ်စွာဘုရားလောင်းကဒီဒုက္ခရစရိယာကျင့်တာရက်ပြီးတော့သူဇာတာလူတဲ့ဆွမ်းနေပြန်စားဟုတ်လားအရင်ကဘာမှမစားတဲ့ဟာအခုအကောင်းနေလိမ့်စားဆိုတော့နည်းနည်းအဲ့မှာတန်တရားဝင်တာပေါ့လေအဲ့ဒါကိုစိတ်ထဲကနည်းနည်းမကြေနပ်ကြအဲ့ဒါကို prejudice exactis အမုန်းစိတ်အခန့်ရှိသောဆိုလိုတာကတော့မကျေနပ်တဲ့စိတ်လေးအခန့်ရှိနေတဲ့ယသိဒီပင်ဇဝဂီ၅ဦးကပေါ့နော် a second time ဆိုဒုတိယအကြိမ် a second time the prejudice exactis expressed ဖော်ပြတယ် their disappointment သူတို့ရဲ့မကျေနပ်ချက်ပေါ့နော် disappointment မကျေနပ်ချက် in the same manner ရှေ့ကအတိုင်းပဲပြောတယ်ဟုတ်လားတကယ်ကိုဒုက္ခရစရိယာအကျင့်တွေကျင့်တုံးကတောင်တရားဓုတရားမြတ်မရဘူးအဲ့ဒါရည်စွန့်ပြီးမှဒါလွယ်ကူတဲ့စိန်ကြတဲ့လမ်းစဉ်လိုက်ပြီးမှတရားဓုတရားမြတ်သင်ဘယ်လိုရနိုင်မှာလဲဒီလိုပဲပြန်ပြောတယ် their disappointment in the same manner အဲ့တော့ချုပ်ကျင်အမှာ in the same manner လို့သုံးလိုက်တာရှေ့ကပြောတဲ့ပုံစံအတိုင်းပဲဒုတိယအကြိမ်အနေနဲ့ပင်စာဝဂီ၅ဦးကမြတ်စွာဘုရားကိုဒါပြန်ပြီးတော့ရှောက်ကြတယ်အလားတူပဲမြတ်စွာဘုရားကလည်း at second time ဒုတိယအကြိမ် the Buddha reassured assure ဆိုတာအာမခံတာပြန်ပြီးတော့သူကပြောတယ်ပေါ့နော် reassure အဲ့တော့ assure ကို reassure အာမခံချက်ပေးတာမျိုးပါပဲ assure ဆိုတာလည်းအာမခံချက်ပေးတာပြန်ပြီးတော့နောက်ထပ်တစ်ဖန်အာမခံချက်ပေးတယ်လို့ဆိုလိုချင်တာအဲ့တော့သူတို့ရဲ့တန်တရားတွေကိုပြန်ပြီးတော့ဖြည့်ရှင်းပေးတာမြတ်စွာဘုရားတထဂတဆိုတာလက်စရိယမဟုတ်ပါဘူးကျင့်နေတဲ့ဒီအကျင့်တရားကိုစွန့်လွတ်လိုက်တာမျိုးမဟုတ်ဟုတ်လားဒီလောကီလူဘဝချမ်းသာမှုကိုလဲ့ပြီးပြန်သွားတဲ့သူမဟုတ်ဘူးစသဖြင့်ပေါ့နော်အဲ့တော့ reassure them or his attainment or enlightenment ဆိုလိုတာကတော့ဒါနည်းနည်းဒီမှာတော့အကျဉ်းထက်ချုံလိုက်တာပေါ့လေမြတ်စွာဘုရားကဒုတိယအကြိမ်အနေနဲ့ဒါဒီပင်စဝဂီ၅ဦးကိုသူ့ရဲ့ဒီရတ္တမဉ္ဇဉ်သဗ္ဗညုတဉ္ဇဉ်ရခြင်းနဲ့ပတ်သက်တဲ့ဒါအကြောင်းအရာကိုသူတို့ကိုတဖန်ပြန်ပြီးတော့အာမခံတယ်ရရတင်းတင်းပြောတယ်အဲ့မှာ when the adment exactis ဒီမှာကျတော့နောက်တစ်လုံးပြောင်းသွားပြီ adment စောစောတုန်းက prejudiced ဒီမှာ adment ဆိုတာကသူကဒီတပြားသားမှမလျှော်တော့ဘူးခံတော့ဆိုဘူးခံငင်းတဲ့သဘောမရဘူးဆိုတဲ့သဘောသူကခေါင်းမာတဲ့သဘောတရားပေါ့နော်အဲ့တော့သူအတုံးကတော့ဒါတပြားမှကိုမလျှော်လက်မခံဘူးဖြစ်နေ when the adment accepted refused to believe him and express their view for the third time အဲ့တော့ဒီမှာတပြားမှမလျှော်တဲ့လက်မခံတဲ့ဒီပင်စာဝဂီ၅ဦးကမြတ်စွာဘုရားကိုယုံဖို့ညင်းတယ်မယုံဘူးပေါ့လွယ်ပြောမယ်ဆိုရင်ပြီးတော့သူတို့ရဲ့ဒီအမြင်ကိုစောစောကပြောခဲ့တဲ့အတိုင်းပဲဒါတတိယအကြိမ်ဖြစ်ပြန်ပြီးတော့ပြောတဲ့အခါ
3 ကြိမ်မြောက်ဖြစ်လာ The Buddha questioned them thus အဲ့မှာမြတ်စွာဘုရားကသူတို့မေးခွန်းတစ်ခုမေးလိုက်တယ်ပေါ့နော် The Buddha questioned them ဘယ်လိုမေးလဲ thus ဤကဲ့သို့ပေါ့နော် A1 ဤသို့ ET A1 ဤသို့ဆိုပြီးတော့ဒါပါဠိမှာရှိတယ်အဲ့တော့ကာရိုက်ဝကြဘာညာနဲ့သုံးတာအမှန်တော့ဒါ direct speech indirect speech သဘောပါပဲ Do you know ဟုတ်လားသိသလားမြင်သလား O bhikkhus of an occasion when I ever spoke to you that's before အဲ့တော့ဒီလိုမျိုးဒီရှေ့မှာသင်တို့ကိုငါပြောခဲ့ဘူးတဲ့အချိန်ခါတစ်ခုကိုမြန်သင်တို့ဒါသိသလားအရင်ကပြောဘူးသလားပေါ့နော်လွယ်လွယ်ဆိုရင်ဒီလိုမျိုးငါတရားဓုတရားမြတ်ရပြီးမတရားဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့ဥတ္တမရုဒ္ဒဓမ္မတရားကိုရပြီလို့ရှေ့တုန်းကဒီလိုစကားမျိုးမြန်သင်တို့ကိုပြောခဲ့ဘူးတာမျိုးရှိသလားအဲ့လိုမျိုးပြောခဲ့ဘူးတာကိုမြန်အမှတ်ရမှုရှိသလားဒါဒီလိုမေးလိုက်တာ Do you know, O bhikkhus, of an occasion, an occasion တော့ဒါလေးက occasion လို့အတန်ထွက်တယ်နော် occasion တချို့ကမသိရင် occasion လို့လုပ်မှာ O က O လို့စလုံးပေါင်းထားပြီးမယ်ရွှာတန်လေးနဲ့ထွက်ရတာ occasion when I ever spoke to you that's before အဲ့တော့ဒီလိုခုပြောနေတဲ့စကားမျိုးတွေအရင်တုန်းကသင်တို့ကိုပြောခဲ့ဘူးတဲ့အခြေအနေအချိန်ခါတစ်ခုမြန်ရှိခဲ့ဘူးသလားပေါ့နော်အဲ့လိုမျိုးအချိန်ခါကိုမြန်အမှတ်ရမိသလားအဲ့မှာ no လို့ပြောတာ indeed lot မှာအခေါ်ဝါစာပြောင်းသွားပြီဗာလဲ friend တော့မဟုတ်တော့ lot ဖြစ်သွားပြီ Nay indeed lot they replied သူတို့ကမတွေ့ဘူးပါဘူးမသိပါဘူးဟုတ်လားတကယ်ကိုမသိပါဘူးလို့ဒါပြန်ပြီးတော့ရှောက်ကြတယ်အဲ့ဒီကျမှ the Buddha repeated for the third time 3 ကြိမ်မြောက်ဆက်ပြီးတော့ဒါပြောတယ် that he had gained enlightenment ဓမ္မဉာဏ်သဗ္ဗညုတဉာဏ်ကိုသူရတယ်ဆိုတာကိုတတိယအကြိမ်ထပ်ပြီးတော့ပြောတယ် and they also could realize the Dhamma if they would act according to his instructions တော့တကယ်လို့ဒါဆိုရင်ဒါဒီနားမှာဆိုရင်ဒါ indirect နဲ့ပြောထားပါတော့မြတ်စွာဘုရားကဆိုပြီးတော့ဒီမှာဒီ indirect စကားအနေနဲ့သုံးသွားတာဒါကြံရည်တဲ့သူရဲ့စကားဖြစ်သွားပြီမြတ်စွာဘုရားရဲ့ဒီတိုက်ရိုက်ပြောတာတွေကိုမယူတော့ဘဲနဲ့အဓိပ္ပာယ်ကတော့ဒီအဓိပ္ပာယ်ပဲအဲ့ဒါကိုဒီ indirect သဘောနဲ့သုံးပြီးတော့ရေးတယ်လို့နားလည်ရအဲ့တော့ဒါဆိုရင် indirect quotation သဘောဖြစ်သွားမှာပေါ့အဲ့တော့ the Buddha repeated for the third time that he had gained or I had gained လို့မသုံးတော့ဘူးလေဒီမှာရေးတဲ့သူကနေပြီးတော့မြတ်စွာဘုရားရဲ့အကြောင်းကိုပြန်ပြီးတော့တဆင့်ပြောတဲ့သဘောဖြစ်သွားပြီအဲ့ဒါကို indirect quotation လို့ခေါ်တယ် he had gained enlightenment and that they ဆိုတာကအဲ့ဒီပင်စဝဂီ9ဦးတို့ဒီ level also could realize the Dhamma တရားကိုသဘောပေါက်နိုင်တယ်ပြီးတော့ if they would act according to his instructions မြတ်စွာဘုရားရဲ့ဒီလမ်းညွှန်ချက်အတိုင်းသူတို့ဒီလိုက်နာကျင့်ကြံမယ်ဆိုလို့ရှိရင်တရားကိုပင်စဝဂီ9ဦးတို့လည်းသဘောပေါက်မယ်ဆိုတာကိုမြတ်စွာဘုရားကတတိယအကြိမ်ဒါထပ်ပြီးတော့မိန့်တော်မူပါတယ် at that point အဲ့ဒီအချက်ကြောင့် they were convinced convinced ဆိုတာအခိုင်အမာယုံကြည်သွားတာကိုပြောတာ they were convinced and sat in silence to listen အဲ့မှာငြိမ်ကြသွားတာပြောမယ်ဆိုလို့ရှိရင် set in silence to listen ဆိုတော့ဒီဘာမှအတန်မထွက်လာတော့ဘဲနဲ့ငြိမ်ကြပြီးတော့ဒီတိုင်းလေးပဲငြိမ်ထိုင်နေလိုက်တော့တယ်ပြီးတော့နားထောင်ဖို့ဒါအစဉ်သင်းဖြစ်နေတယ်ဆိုတဲ့သဘောအဓိပ္ပာယ်ပေါ့နော် The Buddha repeated for the third time that he had gained enlightenment and that they also could realize the Dhamma if they would act according to his instructions. At that point, they were convinced and sat in silence to listen. အဲ့တော့နာမြတ်စွာဘုရားဟောတဲ့တရားကိုဒါနာကြားဖို့အတွက်စိတ်ငြိမ်စွာဒါထိုင်နေလိုက်ကြတော့တယ်အဲ့တော့ပြန်ပေါင်းရရင် a second time the prejudiced ascetic expressed their disappointment in the same manner. A second time the Buddha reassured them of his enlightenment or his attainment or enlightenment. When the adamant ascetic refused to believe in and express their view for the third time, the Buddha questioned them thus. Do you know, O Bhikkhu, of an occasion when I ever spoke to you thus before?
Nay, indeed, Lord, they replied. The Buddha repeated for the third time that he had gained enlightenment, and that they also could realize the Dhamma if they would act according to his instructions. At that point, they were convinced and sat in silence to listen. ကဲဒါကိုတပါးဖတ်လို့ရပါပြီဘယ်သူဖတ်ချင်ပါတယ်လဲဟုတ်ပြီဗျာ A second time, the prejudice expressed their disappointment in the same manner. The second time, the Buddha reassured them of his attainment of enlightenment. When the Advanced ascetics refused to believe him and expressed their view for the third time, the Buddha questioned them, thus, do you know, O bhikkhus, of indication when I ever spoke to you thus before? Nay, indeed, Lord, they replied. The Buddha repeated for the third time that he had gained enlightenment and that they also could realize the Dhamma that they would act according to his instructions. At that point, they were convinced and sat in silence to listen. Okay, very good. Thank you, Honorable Odema. ဒီလောက်သွားနေတဲ့ဟာဆိုရင်ရနော်လိုက်နိုင်နော်အေးဆေးပဲမလားဒါအကြီးခြေလွန်းမနေဘူးမလားဒီလောက်ဆိုရင်အဆင်ပြေလောက်ပါတယ်နည်းနည်းလေးတော့မြန်းလာတယ်လို့တော့ဖြစ်လာရှိန်လေးကောင်းလာပြီဆိုတော့ဒီလောက်နှုံးနဲ့သွားရင်ရလောက်တယ်မလားရောအသေးစိတ်ဟိုဘယ်ဟာက vat လဲဘယ်ဟာဘာလဲတွေတော့မခွဲတော့ဘူးလေဒီတိုင်းလေးပဲဘာသာပြန်ပြသွားတယ်အဲ့တော့နောက်ထပ် avoiding the two extremes ပေါ့နော်ဒါနောက်ထပ်ထပ်ရှင်းအောင်ပါစွန်းနှစ်ပါးကိုရှောင်ကျဉ်ခြင်းပေါ့ avoiding the two extremes အဲ့တော့အဲ့မှာမူရင်းပါဠိတော် then the Buddha addressed the five ascetics မြတ်စွာဘုရားကဒီပင်စဝဂီ5ဦးကိုမိန့်တယ် O bhikkhus one who has gone forth from worldly life အဲ့တော့ဒီမှာတော့ gone forth လို့သုံးထားတဲ့အတွက်သတိပြုစရာ from ဆိုတာလေးပါနေပါနော် from စောစောက leave ဆိုတဲ့ကရိယာကိုသုံးတဲ့အတွက် from ဆိုရင်မလိုက်တော့ဒီမှာကျတော့ has gone forth from worldly life should not indulge in these two extremes အဲ့တော့ဒီလောကီလူပေါင်းကိုစွန့်ပြီးတော့ယဟန်ပြုထားတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ဒီအစွန်းနှစ်ပါးကိုဒါမမီဝဲသင့်ဘူးပေါ့နော်လွယ်လွယ်ပြောတော့ what are the two အစွန်းနှစ်ပါးကဘာတွေပါလဲ there is indulgence in desirable sense objects which is low, vulgar, worldly, ignoble, unworthy, and unprofitable, and there is devotion to modification, self-modification, which is painful, unworthy, and unprofitable. အဲ့တော့ဒါရှေ့မှာပါခဲ့ပြီးသားပေါ့နော်ပါဠိတော်ပြန်ပြီးတော့ဒါကိုရှင်းမယ်ဆိုတာလေးပြန်ကောက်ပြအဲ့တော့ဒါလေးလဲလေ့ကျင့်တဲ့အနေနဲ့တစ်ခေါက်တစ်ပါးဖတ်လို့ရပါတယ်ဘယ်သူဖတ်ကြည့် Who wants to read? Venerable Dewinda from Ratanalengara. Avoiding the two extremes, then the Buddha addressed the five ascetics, O bhikkhu, one who has gone forth from worldly life should not indulge in these two extremes. What are the two? That is intelligent in the desirable sense object, which are raw, vulgar, worldly, ignoble, unworthy, and unprofitable, and there is devotion to self-modification, which is painful, unworthy, and unprofitable. Okay, desirable เนาะဒါလေးက desire ABL လေးနဲ့တွဲလိုက်တော့ desirable ဖြစ်တယ်အဲ့ဒီနားလေးများဆိုရင် which is low, vulgar, worldly, ignoble, unworthy, and unprofitable ဒီနားမှာရပြီးမှဒီ n ကနောက်တစ်ဝက်ကျနဲ့ဆက်သွားမှာ and there is devotion to self modification which is painful, unworthy, and unprofitable အဲ့လိုဖြတ်တောက်လေးပေါ့နော်ကဲအဲ့ဒါဆိုရင်အောက်ကိုဆက်သွားမယ် because
it was commonly believed အဲ့တော့ရေပုံရအဖြစ်ပေါ့နော် commonly ဆိုတော့တချို့ဒီအများအဖြစ်လို့လည်းပြောလို့ရတယ် common noun နဲ့ proper noun တို့ဘာလို့ noun တွေကိုမျိုးစားခွဲတဲ့အခါသုံးတာလည်းရှိ common ဆိုတာ common နဲ့ proper ပုဂ္ဂလိကသဘောဆိုရင် proper ပေါ့နော်အများနဲ့ပတ်သက်ရင် common အဲ့တော့ generally နဲ့ဒါအလားတန်တူတယ်လို့ယူဆလို့ရတယ် because it is commonly believed it is generally believed that happiness or ultimate truth အဲ့တော့ချမ်းသာလို့ပျော်ရွှင်မှုလို့ဆိုရတဲ့ happiness နဲ့ ultimate truth ပေါ့နော်အဆုံးစွန်သုံးသောသစ္စာတရားဟာ could only be experienced အဲ့တော့ဒီမှာ passive form နဲ့သုံးထားတာပေါ့နော် could only be experienced အဲ့တော့ only ကဒါပို့ပြီးတော့ဟိုအဖြစ်အောင်ထည့်ထားတယ် could be experienced အဲ့ဒါကိုမှ only လေးကြားထည့်လိုက်တယ် could only be experienced through extreme asceticism and self modification အဲ့တော့ဒီပြင်းထန်တဲ့အကျင့်ကိုညှင်းဆဲတဲ့အကျင့်ကတဆင့်သာလည်းရင်ဒီပျော်ရွှင်ချမ်းသာမှုသို့မဟုတ် ultimate truth ကိုရရှိနိုင်ပါတယ်လို့ဒါရေပုံရအဖြစ်ယုံကြည်ယူဆအပ်တဲ့အတွက်ကြောင့်ပေါ့နော်ဒီမှာကြောင့်အဲ့တော့ကြောင့်ကဒီနားအထိသွားမှာနော် because it was commonly believed that happiness or ultimate truth could only be experienced through extreme asceticism and self-modification အဲ့တော့ပျော်ရွှင်ချမ်းသာမှုသို့မဟုတ်ပရမတ္ထသစ္စာဆိုတဲ့တရားသည်ဒါပြင်းထန်တဲ့ဟုတ်လားအစွန်းရောက်တဲ့အကျင့်ကိုညှင်းဆဲတဲ့အကျင့်ကတဆင့်သာလည်းရင် only ကအဲ့ဒီကနေသွားလိုက်ပေါ့နော်တဆင့်သာလည်းရင်ရရှိခံစားနိုင်တယ်လို့ဒါအများကယုံကြည်ယူဆတဲ့အတွက်ကြောင့်ဟုတ်လားယုံကြည်သည့်အတွက်ကြောင့် The Bodhisattva had also practiced various forms of ascetics austerities for 6 years အဲ့တော့အဲ့ဒီခေတ်ကသူကရေပုံရကိုကဒီအဲ့ဒီခေတ်ကရှိတဲ့လူတွေကတရားသူတရားမြတ်ရဖို့ဆိုရင်ပြင်းထန်တဲ့အကျင့်ကိုကျင့်မှဒါရနိုင်တယ်လို့ဒါယူဆကြတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့အများနဲ့အဲ့ဒီစခြင်းမှာအများနဲ့မဆန့်ကျင်တဲ့သဘောတရားအရာဒါမြတ်စွာဘုရားလောင်းကိုယ်တိုင် the Bodhisattva had also practiced ကျင့်ခဲ့တယ်တဲ့ various forms of austerities အဲ့တော့ဒုက္ခရစရိယာအကျင့်မျိုးစုံလေရောဒုက္ခစရိယာ6နှစ်ကျင့်တယ်လို့သာပြောတာတကယ်တမ်းက6နှစ်လုံးကြီးငုတ်တုတ်ထိုင်နေတာတော့မဟုတ်ဘူးရောဒုက္ခစရိယာကျင့်တဲ့ပုံကြီးဒါနံရိုးအပြိုင်နဲ့အကျော်အပြိုင်နဲ့တွေ့နေတော့6နှစ်လုံးကြီးထိုင်နေတယ်လို့ထင်ရတယ်တကယ်တမ်းကတောထွက်ပြီးတော့ဒါအဆင့်ဆင့်သွားတာလေတောထွက်လိုက်တယ်29နှစ်မှာတောထွက်တယ်ဒါအာလာရတို့ဥဒကတို့စီမှာကျင့်သေးတယ်အမှဇန်နေထိုင်လျောက်ရတယ်အဲ့ကနေမှတဆင့်တစ်ခါထပ်ပြီးတော့ဥရဝေလကိုကြွသွားတယ်အဲ့ဒီသွားတဲ့အချိန်တွေလည်းအများကြီးပါသေးတယ်အဲ့ဒီမှာဒါဆက်ပြီးတော့ကျင့်တယ်ပေါ့နော်အဲ့တော့တောထွက်တဲ့နေ့ကစပြီးတော့ဖျက်ဖြစ်တဲ့နေ့အထိတွက်လိုက်ရင်ကာလအဖြစ်6နှစ်မို့လို့သာ6နှစ်ဒုက္ခရစရိယာကျင့်တယ်လို့ပြောတာဥမာ entrance စာမေးပွဲအောင်ဖို့ဘယ်နှစ်လောက်ရလဲတစ်နှစ်လို့ပြောကောင်းပြောမယ်ဒါပေမဲ့တစ်နှစ်လုံး24နာရီလုံးအပြည့်ထိုင်ပြီးစာတွေဖတ်နေတာတော့မဟုတ်ဒီတစ်နှစ်အတွင်းမှာသူ့အချိန်ခါလိုက်ကြိုးစားလိုက်တာဒါအောင်သွားတယ်ဆိုရင်တစ်နှစ်လောက်ရတယ်လို့ဒီလိုရေပုံရပြောရတဲ့အတိုင်းပေါ့ဒီမှာလည်းပဲမြတ်စွာဘုရားကဒုက္ခရစရိယာ6နှစ်ကျင့်တယ်ဆိုတာ6နှစ်လုံးကြီးငုတ်တုတ်ထိုင်ပြီးတော့ကျင့်တာတော့မဟုတ်အဲ့ဒီမှာသွားတဲ့အချိန်တွေဟုတ်လားဒီဟိုဖြစ်တဲ့စားတဲ့အချိန်ပေါ်ပါသွားတဲ့အချိန်အများကြီးအဲ့ဒါမှာပါသေးရပါတော့ရှေ့နားပါဆိုရင်ဒါတောထွက်ရတာပါမယ်ပြီးတော့ဒီအာလာရတို့ဥဒကတို့ရသေးတွေစီမှာတဆင်ပြီးတဆင်လောကီဇန်တွေရအောင်နီးခံပြီးတော့ကျင့်တာရှိဒါကလောကီနဲ့ပတ်သက်ပြီးတော့အဲ့တော့ဆရာမကူသေးရန်ဘူးဆိုတာကလောကုတ္တရာလို့ဆိုတဲ့ဒီမဉ္ဇဉ်ဖုန်ညာအပိုင်းမှာဒါဆရာမရှိလောကီဇန်မှာကျတော့ဒါဆရာတင်ရတဲ့ဟာလေးတွေမြတ်စွာဘုရားမှာတောင်မှဘုရားလောင်းမှာတောင်မှရှိတယ်ပေါ့လေအဲ့တော့ထားပါတော့ဆရာအရေးကြီးတယ်ဆိုတာအဲ့ဒီမှာလဲသိတာနိုင် The Bodhisattva had also practiced various forms of austerities for 6 years before realizing their futility ဆိုတာဒီအလဟတအချီအနီးကို futility ရတော့ဒီမြေဩဇာတွေဆိုရင်ဒီစိုက်ပျိုးလို့တိတ်မရတဲ့မြေတွေဆိုရင် futile လို့သုံး futile
futility futility တော့အလဟတအချီးနီးလို့ပြောတာပေါ့နော်အဲ့တော့ before realizing their futility ဆိုအဲ့ဒီအကျင့်တွေဒီဒုက္ခရစရိယာလို့ခေါ်တဲ့ပြင်းထန်တဲ့အကျင့်တွေရဲ့ဒါဘာမှအကျိုးမရှိဘူးဆိုတာကိုသဘောမပေါက်ခင်တုန်းက6နှစ်ကြာဒီဒုက္ခရစရိယာအကျင့်မျိုးစုံကိုမြတ်စွာဘုရားလောင်းကိုတော်တိုင်လည်းပဲကျင့်တော်မူခဲ့တယ်ပေါ့နော် The Bodhisattva had also practiced various forms of austerities for 6 years before realizing their futility. The 5 ascetics အဲ့တော့ဒီပင်စဝဂီ9ဦးကလည်း family believed family ဆိုတာကသူကခိုင်မာစွာ family believed အဲ့တော့ခိုင်မာစွာနဲ့ယုံကြည်ထားတယ်ပေါ့နော် that ဆိုတာကိုယုံကြည်တယ် without strict asceticism ဒီလိုတိကျပြင်းထန်တဲ့ဒီဒုက္ခရစရိယာအကျင့်မရှိဘဲနဲ့တော့ without strict asceticism strict ဆိုတာတင်းကျပ်အဲ့တော့တင်းကျပ်တဲ့ဒီလိုပြင်းထန်တဲ့ဒီဒုက္ခရစရိယာအကျင့်မျိုးမရှိဘဲနဲ့ liberation was not possible အဲ့တော့လွတ်မြောက်မှုဆိုတဲ့သဘောတရားဟာမဖြစ်နိုင်မရနိုင်ဘူးပေါ့နော် liberation was not possible အဲ့တော့အဲ့ဒီလိုဒီပြင်းထန်တဲ့အကျင့်တစ်စုံတရာမရှိဘဲနဲ့လွတ်မြောက်မှုဆိုတဲ့နိဗ္ဗာန်ကိုရတယ်ဆိုတာမဖြစ်နိုင်ဘူးလို့ဒီပင်စဝဂီ9ဦးကခိုင်ခိုင်မာမာနဲ့ကိုသူကယုံကြည်ကင်ဆွဲထားတာ so ဒါကြောင့်မလို့ the Buddha elaborated for them the two extremes to be avoided ဆိုလိုတာကဒါပြင်းထန်လွန်းရင်လေလိုချင်တဲ့ပန်းတိုင်တရားသူတရားမြတ်ကိုမရနိုင်ဘူးဆိုတဲ့ဒီအတ္တကိလမထာနုယောဂဆိုတဲ့အချက်ကိုမြတ်စွာဘုရားကဒါမိမောင်းထုတ်ပြပါเนาะအဲ့တော့ဒီကာမဂုဏ်အာယုံလို့ဆိုတဲ့အပျော်ပါးစားတဲ့အာယုံတွေကိုတက်မဲ့လွန်းပြီးတော့ပျော်ပါးလွန်းရင်လည်းမရနိုင်ချိုးချံလွန်းပြီးတော့ပြင်းထန်လွန်းပြီးတော့ကျင့်ရင်လည်းမရနိုင်ဘူးဆိုတော့အဲ့တော့ဒီအစွန်းနှစ်ပါးနဲ့ပတ်သက်ပြီးတော့ဒါမြတ်စွာဘုရားကအရင်ဆုံးအဲ့ဒါကြောင့်မလို့ဒါမမီဝဲနဲ့လို့အရင်ဆုံးခေါ်လိုက်တာဒွေမေဘိက္ခဝေဟုတ်လားအန္တဒွေမေဘိက္ခဝေပါတဲ့မူရင်းပါဠိရစွန်းနှစ်ပါးကိုမလိုက်နဲ့ဒွေမေဘိက္ခဝေအန္တရာပပိစိတေနာနတေဝိတ္တပါဒွေမေဘိက္ခဝေအန္တပပိစိတေနာနတေဝိတ္တပါအစွန်းနှစ်ပါးကိုမမီဝဲအပ်ဘူးလို့ဒါမြတ်စွာဘုရားကအရင်ဆုံးအဲ့ဒါနဲ့စဖွင့်လိုက်တယ်သူရဲ့တရားကဲအဲ့ဒါဆိုရင်ဒါကိုပြန်ပြီးတော့ပေါင်းလို့ရပါပြီ because it was commonly believed that happiness or ultimate truth could only be experienced through extreme asceticism and self-modification. The Bodhisattva had also practiced various forms of austerities for 6 years before realizing their futility. The 5 ascetics firmly believed that without strict asceticism, liberation was not possible. So the Buddha elaborated for them the two extremes to be avoided. Elaborate ဆိုရှင်းပြနော်။အဲ့ဒါဆိုရင်တယောက်ဖတ်လို့ရပါပြီ Who wants to read? Okay, thank you. Because it was commonly believed that happiness or ultimate truth could only be experienced through extreme asceticism and self-modification. The Bodhisattva had also practiced various forms for austerity for 6 years before realizing their futility. The 5 accepted family believed that without strict asceticism, liberation was not possible. So the Buddha elaborated for them the two extremes to be avoided. Okay, very good. Thank you, Siale Masuchana. Her now paragraph said Dome.
အဲ့တော့အစွန်းနှစ်ပါးကိုမမီဝဲအပ်ဘူးလို့မြတ်စွာဘုရားကအရင်ဆုံးရှင်းလိုက်တယ်အဲ့တော့ the first extreme ပေါ့နော်ပရမအစွန်းက was the indulging in desirable sense object အဲ့တော့ desirable sense object ဆိုကာမဂုဏ်အာယုန်တွေဆိုဒီလိုဒီနားလည်မှုလွဲတတ်တာပေါ့နော်ကာမေစုမိစ္ဆာကြာရာဆိုတဲ့ဟာမှာလည်းပဲကာမေစုလို့ပြောရင်ဒီ sexual misconduct တစ်ခုတည်းကိုပဲဥတည်ပြီးတော့နားလည်တာရှိတယ်သူကတော့ emphasize လုပ်တာတော့အဲ့ဒါတော့မှန်တယ်ဒါပေမဲ့တခြားသောဒီလိုရူပါယုံတတ္တယုံကန္တယုံရတ္တယုံဖုဒ္ဓဘာယုံဆိုတဲ့ဒီအာယုံတွေအဲ့ဒီထဲမှာတကယ်တမ်းဆိုရင်ဓမ္မယုံကလည်းပဲ indirect နဲ့ပါတယ်လို့ပြောလို့ရတယ်အာယုံ6ပါးလုံးပေါ့နော်အဲ့တော့ဒီမြင်လို့ကြားလို့ဟုတ်လားအနှံ့ရလို့စသည်အပြင်ဒါတက်မဲ့ဆွဲလန်းစရာဟုတ်လားနှစ်သက်စရာဖြစ်တဲ့အာယုံမှန်သမျှဒါကာမဂုဏ်အာယုံလို့ယူရတာအဲ့တော့အဲ့ဒီဟာတွေကိုလွန်လွန်ကျူးကျူးခံစားမှုသဘောကိုဒါခံစားရင်ဒါ extreme ဖြစ်သွားပြီအစွန်းရောက်သွားအဲ့တော့တင့်တော်ယုံလိုအပ်တဲ့လောက်လေးဒါအသုံးပြုပြီးမှဒါကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်တော့ဒါရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီစွမ်းသင်္ကန်းကြောင်းဆေးဆိုရင်မြတ်စွာဘုရားကခွင့်ပြုထားတယ်စားလို့ရတယ်ဒါပေမဲ့အဲ့ဒီမှာဘောဇနမတ္တညူဖြစ်ရမယ်တို့ဘာတို့စသည်အပြင်အစားအသောက်နဲ့ပတ်သက်လို့ဒီဘာလဲဝေဒနာဟောင်းတဲ့မဖြစ်စေရတို့ဆင်ခြင်ပြီးမှစားရမယ်စသည်အပြင်ဒါစားတဲ့အခါမှာလည်းပဲဉာဏ်ရှင်ပြီးမှစားဖို့ဒါညွှန်ကြားထားတာတွေရှိတယ်အဲ့တော့အဲ့ဒီမှာဒါ the first extreme was the indulgent in desirable sense object အဲ့မှာ sight ဆိုတာက visible form visible ဟုတ်လား object ဒီမြင်စရာအာယုံရူပပေါ့နော် sight အဲဒါကြောင့်ရှုခင်းနေကြည့်ရင် sight seeing နဲ့သုံးတတ်နောက် sound အသံတတ်တတ်နောက် smell ကန္ဓနော် taste rasa and touch ဖုဒ္ဓဘအဲ့တော့အဲ့ဒီအာယုံတွေကိုလွန်လွန်ကျူးကျူးခံစားလွန်းရင်တော့ဒါအစွန်းရောက်သွားမယ်ဒီတာမန်လောက်ဒီအသုံးပြုတာမျိုးကိုမြတ်စွာဘုရားကခွင့်ပြုတယ်အဲ့တော့ကျောင်းသားတစ်ယောက်အနေနဲ့ပဲကြည်ကြည်ဒါသချင်းလေးနားထောင်ခြင်းလဲဆိုခဏတစ်ဖြုတ်နားထောင်တာဒီကိုယ့်အတွက်အနောက်ရှက်အန္တရာယ်မရှိပေမဲ့ဒါကိုပဲအမြဲတမ်းနားထောင်နေတယ်ကိုယ့်ရဲ့လောက်ရမဲ့ဗราဏအလုပ်တွေမေ့သွားပြီဆိုရင်ဒါကအစွန်းရောက်တဲ့ဘက်ပါသွားပြီဒါကျောင်းသားတစ်ယောက်အနေနဲ့ဆိုရင်တော့အဲ့တော့ Facebook လေးသုံးတယ်ခဏကြည့်တယ်ကြည့်ပြီးတော့2 နာရီ3 နာရီအထိမရက်နိုင်ဘူးဆိုရင်ဒါအစွန်းရောက်တဲ့ဘက်ရောက်သွားမယ်နာရီဝက်ဆိုရင်နာရီဝက်1 နာရီဆိုရင်1 နာရီစသည်အဲ့ဒီလောက်ကိုပဲအဲ့ဒီအတွက်ချိန်ပေးပြီးတော့ကြံတဲ့ကိုလောက်ရမဲ့ဗราဏအလုပ်ပေါ့နော်ကိုလေ့လာရမဲ့ဟာတွေကျင့်သုံးရမဲ့ဟာတွေစသည်အပြင်အဲ့ဒါတွေကိုဒါလုပ်ဖို့လို့ဒါကတော့ဟိုအစွန်းမရောက်တဲ့ရှုတော့ကပြောတာပေါ့နော်အဲ့တော့မြတ်စွာဘုရားချမှတ်တဲ့သိက္ခာပုဒ်တွေနဲ့တားမြစ်ထားတဲ့ဟာတွေဆိုရင်တော့ဒါရှောင်ရမှာတော့ဒါယဟန်တွေရဲ့အလုပ်အဲ့တော့ထားပါတော့ the first extreme was the indulging in desirable sense objects sight sound smell taste and touch taking delight in such objects of pleasure and enjoying them physically and mentally inclines ဆိုတာသူကညွတ်စေတာပေါ့နော် inclines decline တို့ inclines တို့ incline ဆိုရင်သူကညွတ်သွားတာစောင်းသွားတာဆိုတဲ့သဘောကဆိုလိုတဲ့သဘောက incline ဆိုရင်ညွတ်ကိုင်းစေတယ်ညွတ်စေတယ်ဆိုလိုတာ taking delight ဆိုအရင်အဲ့ဒီဘက်မှာခံစားလွန်းသွားတာ taking delight in such objects of pleasure အဲ့ဒီလိုပျော်စရာအာယုံတွေကိုဒါပျော်ပါနေမယ်ပြီးတော့ enjoying them ဆိုခံစားနေမယ် physically and mentally အဲ့တော့ကာယကံမြောက်အဖြစ်တော်၎င်းစိတ်ထဲကတော်၎င်းဒါအဲ့လိုကြီးခံစားမယ်ဆိုရင် incline ဆိုညွတ်သွားစေတော့ want to pursue these sensual pleasures အဲ့တော့အဲ့ဒါကိုပဲသူကရအောင်ကြိုးစားခြင်းစိတ်ပဲဖြစ်သွားတော့လေအဲ့ဒါတွေကိုပဲကိုကလိုချင်လာတော့အဲ့တော့ inclines one to pursue ဆိုတာသူကရှာတာပဲ to pursue these sensuous pleasures ဆိုဒီကာမဂုဏ်အာယုန်တွေကိုရှာဖို့ပဲဒါအဲ့ဒီပုဂ္ဂိုလ်ကိုစိတ်ကညွတ်စေတယ်အဲ့တော့အာရမဏပစ္စယေနပစ္စယောဆိုတဲ့ပဋ္ဌာန်းရှုတော့ကကြည့်လေဒါအကြောင်းတရအနေနဲ့ဖြစ်သွားတာပေါ့နော်အဲ့တော့ဒါတွေကိုပဲကြည့်မယ်နားထောင်နေမယ်ဆိုရင်အဲ့ဒါတွေကိုပဲဆက်ပြီးတော့ပြန်ပြီးတော့ခံစားခြင်းတဲ့စိတ်ကို
ဖြစ်ပေါ်စေတယ်အာဒေဝနာပစ္စယေနပစ္စယောလို့လည်းဒါပြောလို့ရတယ်အဲ့ဒါကိုပဲဒါအသားကကြသွားရင်အဲ့ဒါမလုပ်ရရင်မနေနိုင်တဲ့အဆင့်မှာဖြစ်သွား Okay now ဆက်သွား the Buddha experienced the extreme this extreme sorry this extreme မြတ်စွာဘုရားကိုယ်တော်တိုင်တောင်မှ experience this extreme ဆိုဒီပထမဒီကာမဂုဏ်အာယုံကိုလွန်လွန်ကျူးကျူးခံစားမှုဆိုတဲ့အစွန်းဒီအစွန်းကိုမြတ်စွာဘုရားကိုယ်တော်တိုင်တွေ့ကြုံခဲ့တယ်ခံစားခဲ့တယ် experience this extreme as a prime as a prince မင်းသားတစ်ပါးအနေနဲ့ပေါ့နော်သေရတမင်းသားဘဝကဒါ16နှစ်မှာထီးနန်းဆန်ဆိုတဲ့အတိုင်း16နှစ်ကနေ29အထိ73နှစ်ကြာဒါဒီပရမအစွန်းလို့ဆိုရတဲ့ကာမစုခံလိကနိယောဂအစွန်းကိုဒါမြတ်စွာဘုရားခံစားခဲ့တယ် before renouncing sensual pleasures အဲ့ဒီကာမဂုဏ်အာယုန်တွေကိုစွန့်ပြီးတော့တောထွက်တဲ့အချိန်အထိတောမထွက်ခင်အထိဒါမင်းသားတစ်ပါးအနေနဲ့ဒီကာမတုခံလိကအစွန်းကိုမြတ်စွာဘုရားခံစားခဲ့တယ်တွေ့ကြုံခဲ့တယ် Now the other extreme now စွန်းတစ်ပါးဒီအတ္တကိလမထာနုယောဂဆိုတဲ့အစွန်းတစ်ပါး involving attempts to inflict torture on oneself အဲ့တော့တခြားအစွန်းကအတ္တကိလမထာနုယောဂဆိုရယ်ညင်းစတဲ့အကျင့်ဆိုတာ involving attempts to inflict ဆိုတာလည်းသူကဒုက္ခပေးတာပဲညင်းစဲတာပေါ့နော် to inflict torture အဲ့တော့ဒုက္ခကိုပေးတဲ့ညှဉ်းပန်းနှိပ်စက်မှုမျိုးပေါ့နော် on oneself ဆိုကိုညှဉ်းပန်းနှိပ်စက်မှုမျိုးတွေပါဝင်တဲ့ဒီအတ္တကိလမထာနုယောဂဆိုတဲ့အစွန်းဟာလည်းပဲ good result အကျိုးတရားကိုဖြစ်စေတယ်အကျိုးဆက်ကိုဖြစ်စေတယ် only in suffering အဲ့တော့ဒုက္ခဆိုတဲ့အကျိုးကိုသာဖြစ်စေတယ်ဒုက္ခတော့ဖြစ်လာမှာမဟုတ်ညှင်းဆဲနေတာပဲတက်ဖြစ်မယ်ပေါ့နော်ညှင်းဆဲတော့ဒုက္ခပဲပေါ်လာဒုက္ခတို့ဉာဏ်တို့ပွင့်မလာနိုင်ဘူးပေါ့ဆိုလိုတာဒါအကြီးညှင်းဆဲနေ The other extreme involving attempts to inflict torture on oneself could result ဒီနေရာမှာ result ကဒါ verb အနေနဲ့သုံးတာနော် could result ဆိုအကျိုးကိုသာဖြစ်စေတယ် could result only in suffering ဆိုဒုက္ခဆိုတဲ့ဆိုးကျိုးကိုသာဖြစ်စေပါတယ်တခါဆက်သွားမယ် rejecting food and clothing reject ဆိုညင်းတာ accept ဆိုတာလက်ခံတာ reject ဆိုတာညင်းတာချို့ reject ထိတယ် visa reject ထိတယ်ဘာညာသုံးတတ်ညင်းခံလိုက်ရတာပယ်ခံလိုက်ရတာကို reject ပေါ့နော် rejecting food and clothing ဆိုတော့အစားအဝတ်တွေဟုတ်လားအစားအသောက်အဝတ်အထည်အဲ့ဒါတွေကိုပယ်ခြင်းပေါ့နော် rejecting food and clothing which one is normally used to အဲ့တော့ပုံမှန်သုံးနေကြဖြစ်တဲ့ဟုတ်လားအစားအသောက်အရန်ကြီးအကောင်းနေကြီးပဲမြှိုရမယ်မဆိုလို့ဘူးအဝတ်ဆိုလဲတကယ်ကိုနူးညံ့ပြီးတော့အဖိုးတန်လွန်းတဲ့ဟာကြီးတွေသုံးရမယ်လို့မဆိုလို့ဘူးပေါ့နော်အဲ့တော့ပုံမှန်စားတောက်တဲ့အစားအစာပုံမှန်ဝတ်တဲ့အရှက်လုံအောင်ဝတ်တဲ့အဝတ်အထည်မျိုးကိုဟုတ်လားညင်းပယ်ခြင်း rejecting food and clothing which one is normally used to is a form of set torture အဲ့တော့ပုံမှန်စားနေကြတာမန်စားစာဝတ်နေကြဒါအရှက်လုံအောင်ဝတ်တဲ့အဝတ်ထည်တွေကိုကပယ်တယ်ဆိုရင်အဲ့ဒီပယ်တာဒီ is a form of set torture ကိုညှင်းဆဲတာအဲ့တော့သုံးဆောင်သင်းသလောက်ဒါသုံးဆောင်မိဝဲရ a form of set torture and is a unprofitable အကျိုးမရှိဘူးပေါ့နော် profitable ဆိုရင်အကျိုးရှိတယ် unprofitable ဆိုအကျိုးမရှိကောင်းကျိုးမဖြစ်ဘူးပေါ့အဲ့တော့စားရမယ့်တာမန်စားစာဒီဝတ်ရမယ့်အဝတ်အထည်တွေကိုကလုံးဝမသုံးဆောင်ဘဲကြီးနဲ့ပယ်တယ်ဆိုရင်အဲ့ဒီလိုပယ်တာဒီဒါကိုညှင်းဆဲမှုမျိုးဖြစ်တယ်ပြီးတော့ is unprofitable ကောင်းကျိုးတစ်စုံတရာမဖြစ်ပေါ်စေပါဘူးဆိုကြတာဖြစ်လိမ့်မယ်အဲ့တော့ the renunciation ပေါ့နော် or the worldly life or the worldly life ဆိုတော့လောကီဘဝကနေထွက်ခွာခြင်းစွန့်ခြင်းပေါ့နော်နိခမ the renunciation of the worldly life အဲ့တော့လောကီဘဝကနေစွန့်ခွာခြင်းဟာတနည်းပြောတော့တောထွက်ခြင်းဟာ does not necessarily
necessarily ဆိုတာ intentionally ပြောတယ်တမင်တကာလို့ဆိုလိုတဲ့အဓိပ္ပာယ် necessary လိုအပ်တော့လို့တွေ့လို့ necessarily ဆိုလိုအပ်စွာလို့တော့မလုံးနဲ့เนาะဒါဘာမှမဆိုင်အဓိပ္ပာယ်အားဖြင့် necessarily ဆိုဒီရည်ရွယ်ချက်ရှိရှိနဲ့ဆိုလိုတဲ့သဘောကတမင်တကာ does not necessarily mean တမင်မဆိုလိုပါဘူးပေါ့နော် and outright denial of one's supports life supports ဘဝရဲ့အထောက်ပံ့ကိုဒါညှင်းဆိုမှုမျိုးကိုတမင်ဆိုလိုတာမျိုးမဟုတ်တောထွက်တယ်ဆိုတာအဲ့ဒါတွေကိုအကုန်ပယ်လိုက်လို့ဆိုလိုတာမဟုတ်သုံးသင်းတဲ့လောက်သုံးလို့ရသေးတယ်အကုန်လုံးကြီးကိုပယ်လိုက်လို့ဆိုလိုတဲ့သဘောမဟုတ်ဘူးလို့ပြောတာပေါ့နော် necessarily surely ပေါ့နော်တနည်းပြောတော့သေချာပေါက် necessarily surely ဒါသေချာပေါက်ဒါနဲ့ပို့ကိုက်သေချာပေါက်ဆိုတဲ့အဓိပ္ပာယ်လုံးဝသေချာပေါက်လုံးဝအဲ့တော့တောထွက်လိုက်တယ်လောကီဘဝကိုစွန့်လိုက်တယ်ဆိုတာနဲ့အဲ့ဒီစွန့်လိုက်မှုက does not necessarily mean တိတိကျကျကြီးသေချာပေါက်ကြီးမဆိုလိုဘူးတဲ့ and outright denial of life support ဆိုဘဝအတွက်ဒါလိုအပ်တဲ့ဒီစွန့်သင်္ကန်းကြောင်းစေးစတဲ့အသုံးဆောင်လောက်တော့ပြိခရာလောက်တော့ဒါသုံးဆွဲမှုကိုပယ်ရမယ်လို့ဆိုလိုတာမျိုးမဟုတ်ပါဘူးပေါ့ The renunciation of the worldly life does not necessarily mean an outright denial of life supports outright ဆိုတာလုံးလုံးလျားရပဲသူကလည်းပဲ outright ဆို necessarily က adverb ပေါ့နော်ဒီမှာကသူက adjective ပါကြားညက်လိုက်သေးတယ် and outright denial ဆိုလုံးဝကြီးဒါဘဝရဲ့ထောက်ပံ့ကိုညင်းလိုက်တဲ့ပုံစံမျိုးကိုဆိုလိုတာမဟုတ်ပါဘူးသေချာပေါက်ဆိုလိုတာမဟုတ်ပါဘူးအဲ့တော့ဒီ outright ဆိုတာလေးကလုံးလုံးလျားရသူကတော့ adjective ပေါ့နော်စောစောကnecessarily ဆို surely ပေါ့အတိအကျပြောရင် surely အဲ့တော့သေချာပေါက်ဆိုတဲ့အဓိပ္ပာယ်เนาะအဲ့တော့တွဲမှတ်ထားလိုက်ပေါ့အဲ့တော့ပြန်ပြောလို့ရှိရင်ဒီလောကီဘဝဆွန့်ပြီးတော့တောထွက်လိုက်တယ်ဆိုတာဟာဟုတ်လားဒီဘဝအတွက်လိုအပ်တဲ့အထောက်ပံ့တွေကိုလုံးလုံးလျားလျားကြီးဒီညင်းဆိုလိုက်တယ်လို့ဒါသေချာပေါက်ကြီးအတိအကျကြီးမဆိုလိုပါဘူးအဲ့တော့သုံးသင်းတဲ့လောက်သုံးလို့ရတယ်သုံးရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့ကဲအဲ့ဒါဆိုရင်တော့ဒါတစ်ဖြတ်နားလည်လောက်ပါပြီဖေ။ပြန်ပြောမယ်ပြန်ပေါင်းဖတ်ပြမယ် The first string was the indulgent in desirable sense object sight sound smell taste and touch taking delight in such objects of pleasure and enjoying them physically and mentally inclines one to pursue these sensual pleasures. The Buddha experienced this extreme as a prince before renouncing sensual pleasures. The other extreme, involving attempts to inflict torture on oneself, could result only in suffering. Rejecting food and clothing, which one is normally used to, is a form of self-torture and is unprofitable. The renunciation of the worldly life does not necessarily mean an outright denial of life supports. ကဲအဲ့ဒါကိုဘယ်သူဖတ်မလဲဖတ်လို့ရပါပြီတပည့်တော်ဖတ်ပါမယ်โอเคဆရာလေးတော်အေးသိင်ကြီးဖတ်ပါ The first extreme was the indulgence in desirable things, objects, sight, sound, smell, taste, and touch, taking delight in such objects of pleasure and enjoying them physically and mentally, incline one to pursue these sincerely pleasure. The Buddha experienced this extreme as a prince before recognizing sincere pleasure. The other extreme involving attempt to inflict torture oneself could result only in suffering.
rejecting food and clothing. Which one is normally used to is a formal self-torture and unaffordable. This recension of the worldly life does not necessarily means an outright denial of life support. Okay အဲ့တော့နောက်တစ်ယောက်ဒါကိုပဲဖတ်လို့ရပါတယ်ဘယ်သူဖတ်ချင် Okay The first extreme was the indulging in desirable sense of taste, sight, sound, smell, taste, and touch. Taking delight in such objects of pleasure and enjoy them physically and mentally inclines one to pursue these sensuous pleasures. The Buddha experienced the extreme as a prince before renouncing sensual pleasures. The other extreme involving attempts to inflict torture on oneself could result only in suffering. Rejecting food and clothing, which one is normally used to, is a form of self-torture and is unprofitable. The renunciation of worldly life does not necessarily mean an outfit denial of life supports. Okay very good အဲ့တော့နောက် paragraph တစ်ခုဆက်သွားမယ်နောက် paragraph တစ်ခုဆို delighting ပေါ့နော် delighting in sensual pleasures အဲ့တော့ကာမဂုဏ်အာယုန်တွေကိုခံစားခြင်းပေါ့နော် delighting ဆိုဒါပျော်ပျော်ရွှင်ရွှင်နဲ့ခံစားရတာ delighting in sensual pleasures and relation ကလည်းမြိန်မြိန်ရှက်ရှက်ဒါခံစားရတာပါပဲ relation then အဲ့တော့ကာမဂုဏ်အာယုန်တွေကိုပျော်မွေ့ပြီးတော့ဒါမြိန်မြိန်ရှက်ရှက်ခံစားခြင်းဟာဒီလိုယူရမှာပေါ့နော် is to be regarded as a vulgar practice is to be regarded as သဘောထားအပ်တယ် as a vulgar practice vulgar ဆိုတာရှေ့မှာတွေ့ခဲ့ပြီသားနော် vulgar ဆိုတာဒီယုံညံ့တဲ့ဆိုတဲ့သဘောပေါ့ဟီနတို့ကမ္မတို့သုံးတယ် vulgar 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 ဆိုအောက်တန်းကြတာဟီနအဲ့တော့ယုံညံ့တဲ့အကျင့်လို့ဒါသဘောထားအပ်ပါတယ်ပေါ့နော် is to be regarded as a vulgar practice such enjoyments such ဆိုတာဤကဲ့သို့ပေါ့နော်သူနဲ့တူတဲ့စကားလုံးက this ပါပဲ this this ကတော့သူက singular နဲ့သုံးမယ်များကြ these နဲ့သုံးမယ် such သူကနှစ်ခုလုံးသုံးလို့ရတယ် such enjoyments ထူခြားတာလေးရအဲ့တော့ this နဲ့ these နဲ့လေအဲ့တော့ဒီမှာဒီ singular ဆိုရင်တော့ this လို့သုံးမယ်များဆိုရင်တော့ these လို့သုံးမယ် such ကျတော့ singular နေနေ plural နေနေဒါ such နဲ့သုံးလို့ရမယ်ဤကဲ့သို့ဟုတ်လားဒီလိုဒီဟာတွေဆိုတဲ့အဓိပ္ပာယ် such enjoyments ဒီလိုပျော်ရွှင်ခံစားမှုမျိုးဟာ lead to the formation of base desires lead to the formation of base desires ဆိုအခြေခံဒီလိုချင်မှုဆိုတဲ့ဒါအခြေအနေစီကိုပို့ဆောင်ပေးတယ် which are clinging and lustful base desires ဆိုတာက which are clinging and lustful ဒီတက်မဲ့ဆွဲလန်းမှုဆိုတဲ့ဒါအခြေခံလိုလားမှုပေါ့နော်လိုချင်မှုပေါ့ base desire which are clinging and lustful အဲ့ဒါတွေကိုဒါရောက်စေဖို့အတွက်ပို့ဆောင်ပေးတတ်တယ်ဆိုလိုတဲ့သဘောကဒီကာမဂုဏ်အာယုန်တွေကိုခံစားရင်နှစ်သက်ဆွဲလန်းတတ်တဲ့သဘောရှိတယ်အဲ့ဒီမှာဆွဲလန်းမှုစီကိုသူတို့ကတွန်းပို့ပေးတယ်ပြီးတော့ tend to develop conceit and avarice အဲ့တော့အဲ့ဒီလိုတွေတွေ့ကြုံခံစားနေရပြီဆိုလို့ရှိရင် tend to develop ဆိုတိုးပွားစေတယ်ပေါ့နော်အဲ့တော့အကောင်းတိုးတာတော့မဟုတ်ဒီနေရာမှာဘာတွေတိုးလာလဲဆိုရင် conceit ဆိုမာနဒါမျိုးတွေငါပဲခံစားနိုင်တယ်ကြံတဲ့သူငါလို့မခံစားနိုင်ငါသာသူတို့တဲ့တာတယ်စသည်ဖြင့်
အတွေးတွေဝင်လာတာအဲ့ဒါကိုပဲဒါမာနနောက်တစ်ခုက average ဆိုတာဝိသမလောဘလို့ဝိသမလောဘဒီရပါများလာတော့တရားတဲ့နီလန်းနေနေမတရားတဲ့နီလန်းတွေနေသုံးပြီးတော့သူကဒီတဲ့ပိုရအောင်သူကလှုပ်ယူလေးရှိအဲ့တော့မာနနဲ့အဲ့ဒီဝိသမလောဘကိုဒါတိုးပွားသွားစေတယ်တိုးပွားစေတဲ့စီကိုရောက်စေတယ်ပေါ့နော် tend to develop conceit and avarice အဲ့တော့ဆိုလိုတဲ့သဘောကဒီလိုကာမဂုဏ်အာယုန်တွေကိုခံစားမှုတွေသည်ဟုတ်လားအခြေခံစိတ်ဆန္ဒလို့ဆိုရတဲ့စွဲလန်းနှစ်သက်မှုမျိုးနှစ်သက်စွဲလန်းမှုမျိုးစီကိုဥတီပို့ဆောင်ပေးပြီးတော့ဒီလိုအာယုန်တွေကိုငါသာလျင်ခံစားနိုင်တယ်ဆိုတဲ့မာနနဲ့အဲ့ဒီအာယုန်တွေကိုကာမဂုဏ်အာယုန်တွေကိုဒါမတရားတဲ့နီလန်းနဲ့ပါအသုံးပြုပြီးတော့ရအောင်ကြိုးစားမှုဆိုတဲ့ဝိသမလောဘစီကိုဒါဝိသမလောဘတွေတိုးပွားအောင်ဖြစ်ပေါ်စေတတ်တယ်အဲ့တော့ဆက်သွားရင် one who enjoys sensual objectsတော့ဒီကာမဂုဏ်အာယုန်တွေကိုခံစားတဲ့ပုဂ္ဂိုလ်ဟာအဲ့တော့အဲ့ဒီလိုခံစားနေရပြီဆိုရင် believes ယုံကြည်လာတယ် that no one else is in a position to enjoy such pleasure အဲ့တော့ရှေ့ကပြောတဲ့ဟာကိုပဲပြန်ထပ်ချဲ့လိုက်တာပေါ့နော် conceit ဆိုရင်ဘယ်လိုဖြစ်လဲဆိုရင်အဲ့တော့ဒီကာမဂုဏ်အာယုန်တွေကိုခံစားတဲ့ပုဂ္ဂိုလ်က believes ယုံကြည်လာတဲ့စိတ်ထဲမှာ that ဆိုတာကို no one else ဆိုတော့တခြားဘယ်သူမှကိုယ်ကလွဲပြီးတော့ is in a position to enjoy such pleasure ဒီလိုကာမဂုဏ်ချမ်းသာတွေကိုဒါခံစားဖို့အခြေအနေမပေးကြဘူးအဲ့တော့ငါသာလည်းရင်ခံစားနိုင်တယ်နောက်ပြီးတော့တစ်ဖက်ကလည်း do not wish to share the good fortune with others အဲ့တော့ဒီလိုခံစားနေရတဲ့ကိုယ့်ရဲ့ခံစားမှုကောင်းတဲ့အရာတွေကိုတခြားသူတွေကိုလည်းမျှဝေမပေးခြင်းအဲ့တော့အဲ့ဒီလိုစိတ်ကဖြစ်လာတယ်နောက် or s နောက်ထပ်ပြောမယ်ဆိုရင် OS ဆိုတာအသုံးတစ်ခုသက်ရှိတော့ရှိ OS ပြန်ကြည့်လိုက်အောင်မသေးကြအောင် OS ဒါမှမဟုတ်ရင်သူကတော့အတွဲလိုက်လေးပေါ့နော်ဟို or လို့တစ်လုံးနဲ့သုံးတာလည်းရှိတယ်ဒါကတော့ idiom အသုံးလေးပေါ့ OS ဆိုရင်ဒါမှမဟုတ်ရင်အဲ့တော့ခုနကလိုအထက်ကပြောသလိုမာနတွေထောင်လွှားပြီးတော့ misery တွေမပွားဘူးဆိုရင် is overcome by thoughts of jealousy အဲ့တော့ jealousy ဆိုတာလည်းပဲဒီဝန်တိုမှု misery ဝန်တိုမှုသဘောကိုယ့်ရဲ့ပြည်စုံနေတဲ့အခြေအနေတွေကိုတခြားသူတွေမပြည်စုံစေခြင်းအဲ့တော့အဲ့ဒီလိုတွေဖြစ်ပေါ်စေတယ်ပေါ့နော်ကိုကခံစားနေတာဆိုတော့ကိုခံစားရတယ်လို့တခြားသူတွေကိုမခံစားစေခြင်းတဲ့စိတ်တွေမကောင်းတဲ့စိတ်တွေပေါ်လာအဲ့ဒါကိုပဲဒီကျန်တဲ့ဝါကြလေးကပြောတာ one who enjoys sensual object believes that no one else is in a position to enjoy such pleasure and does not wish to share the good fortune with others အဲ့တော့ဒီ share ဆိုတဲ့စကားလုံးသုံးရင် with လိုက်တယ်ပေါ့နော် share object with somebody အဲ့တော့ဒီမှာဆို the good fortune ဆိုတာက direct object သဘောပေါ့ကောင်းမွန်တဲ့ခြေနေတွေကံကောင်းမှုတွေဒီနည်းပြောတော့ခုနကကောင်းတဲ့စီးစိမ်ခံစားမှုတွေအဲ့ဒါတွေကို does not wish to share မမျှပေးခြင်း with others တခြားသူတွေနဲ့ or else ဒါမှမဟုတ်ရင် is overcome by thoughts of jealousy overcome ဆိုတာလွှမ်းမိုး overcome by thoughts of jealousy overcome ဆိုတာ overwhelm ဆိုလို့ရှိရင်တော့ပိုကောင်းမလား overcome ဆိုတာကျော်လွှားတယ် is overcome ကျော်လွှားခံရတယ်လွှမ်းမိုးတယ်ဆိုရင် overwhelm လို့သုံးတွေ့ဘူးလားမသိ overwhelm WOVERWHELM တွဲတော့မှတ်ထားလိုက်ပေါ့နော်နောက်ကျပြန်စစ်ကြည့် overcome နဲ့ overwhelm နဲ့ overcome ဆိုရင်သူကကျော်လွှားတာ overwhelm ဆိုရင်လွှမ်းမိုးတယ်ဒုက္ခပေးတယ်အဲ့တော့အတွေးတွေနဲ့အဲ့ဒီတော့မနာလိုတဲ့ဝန်တိုတဲ့အတွေးတွေနဲ့
နှိပ်စက်ခံရတယ်လွှမ်းမိုးခံရတယ်ကြော်လွှားခံရတယ်ဆိုရင်じゃတစ်မျိုးတော့ဖြစ်နေသလားအဲ့တော့အဲ့ဒါလေးနဲ့တွဲတော့မှတ်ထားလိုက်ပါလေ overcome တော့မဟုတ် overwhelm ဆိုရင်တော့လေဟိုအီးရီထည့်ရမှာထင်နော် overwhelmed ကဲထားတော့ဗျာအဲ့ဒါ overcome စင်မပြေရင် overwhelmed စိတ်ထဲတော့အဲ့လိုပေါ်လာလို့ပြောလိုက်အဲ့တော့သူ့ရှိတိုင်းကြီးပြောမယ်ဆိုရင်တော့အဲ့လိုမှမဟုတ်ဘူးဆိုရင်ဒါဝန်တူမှုဆိုတဲ့အတွေးနဲ့ဒါလွှမ်းမိုးခံရမယ်ကြော်လွှားခံရမယ်ဒီလိုပဲယူရမယ်လွှမ်းမိုးခံရမယ်ဆိုရင် overwhelmed ဒါနဲ့တော့ဟုတ်ကဲ့ထားတော့ဆက်သွားလောက်ဆိုရလောက်ပါ now indulgence in sensual pleasure အဲ့တော့ကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးခံစားရတယ်ဆိုရင် does not suit ခံစားမှုက does not suit မသင့်တော်ဘူးပေါ့နော် suit ဆိုတာသင့်တော်တယ် proper ဒါကတော့ကရိယာအနေနဲ့သုံးတာ suit အဲ့တော့တော်တယ်မတော်ဘူးဆိုရင် suit adjective အနေနဲ့ဆိုရင် fit fit အခုအစားနဲ့ပတ်သက်ရင် fit တခြားအဓိပ္ပာယ်နဲ့ဆိုရင် proper ပေါ့ proper သင့်တော်တယ် improper ဆိုမသင့်တော်ဘူးတော့ဒီမှာတော့ဒီကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးခံစားမှုက does not suit မသင့်တော်ပါဘူးဘယ်လိုပုဂ္ဂိုလ်တွေကိုတွေ့မသင့်တော်လဲဆို those who had gone forth from the worldly life အဲ့တော့လောကီဘဝကိုစွန့်ပြီးတော့ယဟန်ပြုထားတဲ့ပုဂ္ဂိုလ်တွေအတွက်ဒီကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးကြီးခံစားခြင်းဟာမသင့်တော်ဘူးနောက်ဆက်သွား this kind of practice is the concern of so-called urban civilization အဲ့တော့ this kind of practice ဆိုဒီလိုကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးခံစားတဲ့အကျင့်မျိုးပေါ့နော်အဲ့တော့အလေးကျင့်မျိုးပေါ့ this kind of practice is the concern ဆိုတာဆိုင်တယ်လို့ပြောတာဆိုင်တယ် the concern so called လို့ခေါ်ရတဲ့အဲ့တော့ဒီ so called ကနောက်က urban civilization ဆိုတာနဲ့တွဲလိုက်ပါနော် so called urban civilization ဒီမြို့ပြလူနေမှုပုံစံနဲ့မြို့ပြလူနေမှုလို့ခေါ်ဆိုရတဲ့အဲ့တော့ so called လို့သုံးရင် the negative sin နဲ့သုံးတယ်လို့ပါတယ်မနော်ရိုးရိုး called ဆိုရင်သူကဒီ positive sin နဲ့သုံးတယ် so ပါတွဲထားရင် so called ဆိုရင်သူပြောတဲ့သူကဒါကိုသုံးလိုက်တဲ့သူကမကြိုက်တဲ့တဲမှာပါ so called urban civilization မြို့ပြလူနေမှုလို့ခေါ်ရတဲ့ဒီနေထိုင်မှုပုံစံနဲ့ဒီအကျင့်မျိုးကဆိုင်သွားတယ်ပေါ့နော် which condemns sensual pleasure as the highest attributes of bliss condemns ဒီသဘောမထား which condemns sensual pleasure as the higher attributes of bliss condemns လျူရှုတယ်သဘောမထားတယ် which condemns sensual pleasures at the higher attributes of bliss ဒီကာမဂုဏ်အာယုန်တွေကို as the higher attributes of bliss ဒီချမ်းသာအမြင့်မြတ်ဆုံးသောချမ်းသာလို့ဟုတ်လားအမြင့်မြတ်ဆုံးသောချမ်းသာလို့သဘောထားတဲ့မှန်ဆိုရင်တော့သဘောထားတဲ့လို့ဖြစ်ရမှာထင်တယ်ဒီမှာ condemn ဆိုရင်သဘောမထားတာဆိုတဲ့အဓိပ္ပာယ် condemns ဖွင့်လွတ်တယ်လျူရှုတယ်လက်မခံတဲ့ပေါ့နော် sensual pleasures at the higher attributes of bliss the greater the pleasures အဲ့တော့ဒါတွေများလေကာမဂုဏ်တွေကများလေ the greater the happiness ပျော်ရွှင်လေလို့ယူတဲ့သဘောပေါ့နော်အဲ့တော့ condemns က which condemnsသဘောထားတဲ့ sense pleasure at the higher attributes of bliss okay မှန်ဆိုရင်တော့သဘောထားတဲ့လို့ပါမှာနော်တကယ်တမ်းသဘောထားတဲ့ဒီကာမဂုဏ်အာယုန်တွေသည်အမြတ်ဆုံးသောချမ်းသာဖြစ်တယ်လို့သဘောထားတဲ့မြို့ပြလူနေမှုဘဝပုံစံနဲ့ဒီအကျင့်မျိုးကသက်ဆိုင်တယ် this kind of practice ဒီဝကြက subject က this kind of practice is concern of ဆိုင်တယ် so called urban civilization
အဲ့တော့မြို့ပြလူနေမှုပုံစံလို့ခေါ်ဆိုရတဲ့အရာနဲ့သက်ဆိုင်ပါတယ်အဲ့တော့မြို့ပြလူနေမှုပုံစံဆိုတာဘယ်လိုဟာလဲဆိုရင် which condense sensual pleasure as the higher attributes of bliss အဲ့တော့ဒီကာမဂုဏ်အာယုန်တွေဒီပင်လည်းရင်ဒါအမြတ်ဆုံးသောချမ်းသာ highest attributes of bliss အဲ့တော့ဒီအမြတ်ဆုံးသောချမ်းသာလို့သဘောထားသောလို့ကြည့်ရမှာနော်သဘောမထားသောဆိုတဲ့အဓိပ္ပာယ်တော့ဖြစ် the greater the pleasure the greater the happiness အဲ့တော့ကာမဂုဏ်အာယုန်တွေများလေလေဟုတ်လားပျော်ရွှင်စရာတွေကပေါ်လေလေဆိုတဲ့ဒီကာမဂုဏ်အာယုန်တွေဒီပင်အထွတ်ထိပ်ချမ်းသာအဖြစ်နဲ့သဘောထားတဲ့အဲ့လိုမျိုးတော့ဖြစ်တဲ့နဲ့ထင်တာပဲစကားအသွားလာ condemns ကတကယ်တမ်းကြည့်တော့သဘောမထားတော့သဘောမထားဘူးခွင့်လွတ်တဲ့လစ်လျူရှုတယ်လို့အဓိပ္ပာယ်ဖြစ်နေအဲ့တော့အဲ့နားလေးတော့တစ်ချက်စဉ်းစားစရာပေါ့လေအဲ့တော့အဲ့ဒါလေးတော့နည်းနည်းချွင်းချက်အနေနဲ့မှတ်ထားပေးဦးဒီ condense နဲ့တွဲတဲ့အခါအဓိပ္ပာယ်ဘာသာပြန်တဲ့အခါနည်းနည်းတော့ကြောင်းပြန်အဓိပ္ပာယ်နည်းနည်းမြန်ဖြစ်နေသလားလို့အဲ့ဒါလေးတော့ပြန်ပြီးတော့ကြည့်ကြည့်တယ်နောက်တော့ကြောင်းကျန်တာလေးသွားရင်paradoxically ဆိုတာက paradoxically ဆိုတာဆန့်ကျင်ဘက်အနေနဲ့ insecurity ဆို security ဆိုတာကလုံခြုံတာ insecurity ဆိုတာမလုံခြုံမှု evil ဆိုဗျာပါဒသူတစ်ပါးတွေကိုတေချီပစ္စည်းဆိုလိုတဲ့အတွေးမျိုးဆိုတဲ့ဗျာပါဒ evil နောက် violence ဆိုတာလည်းအကြမ်းဖက်တာသူတစ်ပါးတွေကိုဒုက္ခပေးတယ် and war ဆိုစစ်ပွဲတွေအဲ့တော့စစ်ပွဲဖြစ်ပြီဆိုမှတော့တစ်ဖက်တစ်ဖက်ပြစ်နေမှာတော့ဘန်းနဲ့ပေါက်တာမဟုတ်သူဒုက္ခရောက်စေချင်တာတော့စိတ်ကဖြစ်မှာဘာမှမသေးစေချင်ပါဘူးဆိုတော့ဒါပြောလို့မရတော့ဘူးပေါ့နော်အဲ့ဒီခိုက်တန့်အဲ့တော့ paradoxically insecurity evil violence and war ဖြစ်ကြပါတယ်အဲ့ဒီရှေ့ကပြောတဲ့ဟာတွေဒီအဲ့တော့ဆန့်ကျင်ဘက်အဖြစ်ဆိုရင်တော့ဒီမလုံခြုံမှုတွေသူတစ်ပါးကိုသေချေပစ္စည်းစေလိုတဲ့အတွေးလို့ဆိုရတဲ့ဗျာပါဒတွေ violence ဆိုတဲ့အကြမ်းဖက်မှုတွေ war တစ်ဖက်နဲ့တစ်ဖက်တိုက်တဲ့စစ်ပွဲတွေဒီဖြစ်ကြတယ် the end result of such an attitude အဲ့တော့အဲ့ဒီလိုအတွေးတွေတွေးလိုက်ပြီဆိုရင်အဲ့ဒီအတွေးရဲ့ဒါနောက်ဆုံးရလဒ်တွေဟာဘာတွေဖြစ်လာလဲဆိုရင်အဲ့လိုမလုံခြုံမှုတွေသူတစ်ပါးကိုသေချေစေလိုတဲ့ဗျာပါဒအတွေးတွေဒီအကျဉ်းဖက်မှုတွေစစ်ပွဲတွေတည်တာလည်းရင်ဒါအဲ့ဒီအတွေးတွေရဲ့နောက်ဆုံးရလဒ်တွေဖြစ်လာတယ်အဲ့တော့ဆိုလိုတာကတော့ဒီကာမဂုဏ်အာယုန်တွေကိုအထွတ်ထိပ်ချမ်းသာလို့ဒါယုံကြည်ယူဆတဲ့သူတွေကဒါတွေကိုရအောင်ကြိုးစားကြတာပဲလေအဲ့တော့တရားတဲ့နီလန်းရောမတရားတဲ့နီလန်းရောအဲ့တော့တိုက်ခိုက်ပြီးယူရမယ်ဆိုလဲယူမယ်ဆိုတဲ့ဟာတွေဖြစ်လာအဲ့တော့ဒါကိုသူကအထွတ်ထိပ်ချမ်းသာအဖြစ်လိုချင်ရကျင်တာဟုတ်အဲ့တော့အဲ့လိုယုံကြည်မယူဆတဲ့သူကြဒီအတွက်နဲ့တော့ဒါအသက်တွေသေခံဒုက္ခဖြစ်မခံတော့ဘူးအဲ့တော့စွန့်လွတ်လိုက်မယ်ဆိုတဲ့စိတ်ပဲသူကမွေးမှာပဲစဉ်းစားကြည့်အဲ့တော့ဒီတစ်ချက်လေးတော့ဒီရောတို့ခုဘာသာပြန်ကြည့်တော့သူကဆန့်ကျင်ဘက်အဓိပ္ပာယ်လေးကိုသူကရောက်နေတယ်လို့တော့ထင်ဒီရောမြင်မှားတာလည်းဖြစ်ကောင်းဖြစ်မယ်ပေါ့လေအဲ့ဒါတော့ပြန်ပြီးတော့ဖြည်းဖြည်းချင်းဖတ်ကြည့်မှဖြေမှန်ဖို့ပေါ်လာအဲ့တော့ဆန့်ကျင်ဘက်အဓိပ္ပာယ်ဘက်တော့ရောက်နေတဲ့ကဲ့သို့အဲ့တော့အဲ့လိုမဟုတ်ရင်တော့ which ရှေ့က urban civilization ဆိုတော့ singular သဘောယူထားဆို which does not condemn လို့ပြောရင်တော့အဆင်ပြေရင်ပြေ does not condemn ဆိုစကလုံးသုံးထားတာက condense ကသဘောမထားမှုသဘောမထားသည်ဆိုတဲ့အဓိပ္ပာယ်အဲ့တော့အဲ့ဒီအဓိပ္ပာယ်နဲ့ကျတော့ပြောင်းပြန်လေးတော့ဖြစ်နေအဲ့တော့ဦးဇင်းတို့လည်းတော်တော်လေးကျွမ်းကျင်နေဆိုတော့ဒါစဉ်းစားကြည့်ပေါ့လေအဲ့တော့ရှေ့နောက်အဓိပ္ပာယ်ထောက်ဆပြီးတော့နားလည်ရမယ်ကဲတော့နောက်ဆုံးပါရာဂရက်ဆိုတော့ပြန်ပြီးတော့ပေါင်းလိုက်တော့မယ် Delighting in sensual pleasures and relation then is to be regarded as a vulgar practice. Such enjoyments lead to the formation of base desires, which are clinging and lustful, and tend to develop conceit and avarice. One who enjoys sensual objects believes that no one else is in a position to enjoy such pleasure
does not wish to share the good fortune with others, or else is overcome by thoughts of jealousy. Dinali let the overcome and overwhelmed. Overwhelmed so ED, overcome so but the feathering in a utapita. Overwhelmed so I don't poke on the use. Said that indulging in sensual pleasure does not suit those who have gone forth from the worldly life. This kind of practice is the concern of so-called Aryan civilization, which condemns sensual pleasure as the higher attributes of bliss. The greater the pleasure, the greater the happiness. Paradoxically, insecurity, evil, violence, and war are the end results of such attitude. ကဲဒါလေးကိုတယောက်တစ်လောက်ဆိုဖတ်လို့ရပါပြီဗျဘယ်သူများဖတ်ချင်ပါလဲ Okay ဖတ်ပါ Delighting in sensual pleasure and relation, then it's to be regarded as a beggar practice. Such enjoyment leads to the formation of bad desire, which are clinging and lustful, and tend to develop conceit and avarice. One who enjoys sensual object believes that no one else is in a position to enjoy such pleasure and does not wish to share the good fortune with others. Or it's overwhelmed by thought of jealousy. Indulging in sensual pleasure does not suit those who have gone forth from the worldly life. This kind of practice is the consent of so-called urban civilization, which condemns sensual pleasure as the highest attribute of beliefs. The greater the pleasure, the greater the happiness. Paradoxically, insecurity, ill will, violence, and war are the end results of such an attitude. Okay very good ဆရာလေးမဆုချနာနောက်တစ်ယောက်လောက်ဖတ်လို့ရသေးတယ်နော်နောက်ဆုံးတစ်ချိန် last chance if you want to read okay yeah delighting in sensual pleasures and relation them as to be regarded as a beggar practice. Such enjoyments lead to the formation of base desires, which are clinging and lustful and tend to develop conceit and avarice. One who enjoys sensual objects believes that no one else has any possession to enjoy such pleasure and does not wish to share the good fortune with others, or else as overcome by thoughts of jealousy. Indulgence and sensual pleasure does not suit those who have gone forth from their worldly life. This kind of practice as the concern not so-called urban civilization, which condemns sensual pleasure as the highest attributes of bliss. The greater the pleasure, the greater the happiness. Paradoxically, insecurity, evil, violence, and war are the end results of such attitude. Okay ဖေအဲ့ဒါဆိုရင်ချိန်ဒီလောက်ဆိုရင်ရပ်ဖို့သင့်ပါပြီဒီနေ့အတွက်နှစ်ဖန်မှာကျန်တာဆက်တာပေါ့ဗုဒ္ဓဆာစနာလေးနဲ့ညီကုန်းချုပ်အောင်ဗျာ
Buddha Sattva Buddha Sattva Sadhu, sadhu, sadhu. Yes.